ตตะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะสัมมาสัมพุทธมาตุลังตาตะธัมมาคโนจมังอภิวาทิยาบาติตังอภิธรรมทาติงกหังนะโมพุทธายะติตังนะโมพุทธายะติตังนะโมพุทธายะติตังအယရှိမြင်နာ၌ရှိကြကုန်သောအနန္တစัจ java လာအနန္တတတဝါတို့ဘိယံခတိငြိမ်းကြပါစေဒေါသခတိငြိမ်းကြပါစေဆင်းရဲခတိငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေအာရယ၌ရှိကြကုန်သောထေဝံခြင်းအနန္တစัจ java လာအပေဘုံသာအနန္တတတဝါတို့ဘိယံခတိငြိမ်းကြပါစေဒေါသခတိငြိမ်းကြပါစေဆင်းရဲခတိငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေအထေယ၌ရှိကြကုန်သောထေဝံခြင်းအနန္တစัจ java လာအနန္တနတ်မြမာတို့ဘေးရန်ခတိငြိမ်းကြပါစေဒေါသခတိငြိမ်းကြပါစေဆင်းရဲခတိငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေယနေ့အဘိဓမ္မာဒေသနာတော်ကိုနာယူသိကြကြကုန်သောဓမ္မမိတ်ဆွေအပေါင်းတို့နှင့်ဤလေမြေဤဒေသတွင်ရှိကြကုန်သောမြေအပ်မမြေအပ်ပုဂ္ဂိုလ်အပေါင်းတို့သည်လည်းဘေးရန်ခတိငြိမ်းကြပါစေဒေါသခတိငြိမ်းကြပါစေဆင်းရဲခတိငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေသာဓုသာဓုသာဓုမမိတ်ဆွေများမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေကျွန်တော်တို့ငွေလယရနာဘိဓမ္မာသင်တန်းမှာဒီကာကျော်ဘာသာရပ်ကိုအွန်လိုင်းကနေပို့ချပေးနေတာအခုဆိုလို့ရှိရင်အပိုင်းစနစ်ကိုရောက်ရှိသွားပြီဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အခုအချိန်ထိဆွေးနွေးလာတဲ့သင်ခန်းစာတွေတဲကဓမ္မမိတ်ဆွေများကိုအရင်ပုံမှန်ပဲကျွန်တော်တို့သင်တန်းနည်းနည်းဆွေးနွေးသွားပြီးဆိုရင်အဲ့သင်ခန်းစာနဲ့ပတ်သက်ပြီးတော့မှမေးခွန်းလေးတွေကိုကျွန်တော်တို့ဆွေးနွေးလေးရှိပါတယ်ဒါကြောင့်မလို့ဓမ္မမိတ်ဆွေများအနေနဲ့အခုတစ်ပတ်မှာမေးခွန်းလေး10ပုဒ်ကိုမမိတ်ဆွေများအတွက်အိမ်စာအနေနဲ့ပေးလိုက်မှာဖြစ်ပါတယ်ဒီမေးခွန်းများကိုဒီတစ်ပတ်မှာရှေ့ကသင်ခဲ့တဲ့သင်ခန်းစာများနဲ့တိုက်ဆိုင်၍အဖြေလေးကြည့်ထားပြီးတော့နောက်တစ်ပတ်ကြာရင်ကျွန်တော်တို့အဲ့ဒီသင်ခန်းစာကိုပြန်ပြီးတော့မှဓမ္မမိတ်ဆွေများနဲ့အဖြေတိုက်ဆိုင်မှာဖြစ်ပါတယ်အဲ့တော့မေးခွန်းလေးနည်းနည်းပြန်ပြောပြမယ်နော်နံပါတ်1ကဒေါမနတနဲ့ပဋိကအထူးကိုဖြေဆိုပါတဲ့ဆိုတော့နော်အဲ့တော့ဒေါမနတနဲ့ပဋိကဘာကွာတယ်လဲအဲ့ဒါကိုဒေါသမှုစိတ်မှာရှိပါမယ်ပြန်ရှာကြည့်ပါနောက်တစ်ခါနံပါတ်2အမျက်ဒေါသဖြစ်ပေါ်လာစေရန်အဓိကတွန်းအားပေးသောအကြောင်းနှစ်ပါးကိုဖော်ပြပါတဲ့အဲ့အမျက်ဒေါသဖြစ်ဖို့အတွက်အဓိကတွန်းအားပေးတာဘာတွေတော့နှစ်ချက်ရှိပါမယ်နော်မမိတ်ဆွေတို့ဒေါသမှုစိတ်မှာပဲရှိပါတယ်ရှာကြည့်ပါနောက်တစ်ခါနံပါတ်3အကုသိုလ်မှန်သမျှနဲ့ဆက်ဆံမှလျက်နောက်ဆုံးစိတ်ကိုသာ
ဥဒိစ္စနဲ့အထူးပြုပုံကိုဖြည့်ဆို၍အဲ့တော့ဓမ္မမိတ်ဆွေများဒီသင်ခန်းစာတွေကိုအခုကြည်နေတဲ့အချိန်တွင်းမှာဒီမိကွန်းလေးတွေစကရင်ရှော့ရိုက်ပြီးတင်လိုက်ရင်ရပါတယ်နော်စကရင်ရှော့ရိုက်တင်လိုက်ပြီဆိုရင်ဒါသင်ခန်းစာကြည့်ပြီးနောက်မှာမိကွန်းလေးတွေကိုဖြည်းဖြည်းပြန်ရှာသွားလို့ရမှာဖြစ်ပါတယ်တို့ဒီမဟုတ်လို့ရှိရင်ကျွန်တော်တို့ပို့ချချက်တစ်ဖိုင်လုံးကိုထောင်းတော့ဆွဲထားလိုက်မယ်ဆိုရင်လည်းအချိန်မရွေးအမြဲတမ်းပြန်ကြည့်လို့ရသွားမှာဖြစ်ပါတယ်အဲ့တော့နံပါတ်3အကုသိုလ်မှန်သမျှနဲ့ဆက်ဆံပါလျက်တဲ့နောက်ဆုံးစိတ်ကိုသာဥဒိစ္စနဲ့အထူးပြုပုံအဲ့တော့အရင်ကျွန်တော်တို့ဆွေးနွေးလာတဲ့ဥဒိစ္စဆိုတာကအကုသိုလ်စိတ်တိုင်းမှာရှင်တဲ့စေတသိက်ဖြစ်ပါတယ်မောဟအာဟိရိကအာနောတပဥဒိစ္စဆိုတဲ့တရားများသည်အကုသိုလ်စိတ်တိုင်းမှာရှင်တယ်အဲ့ဒီလိုအကုသိုလ်စိတ်တိုင်းမှာရှင်ရဲ့သားနဲ့ဘာဖြစ်လို့ဒီစိတ်ကိုကြမှာဥဒိစ္စတံပယုတ်စိတ်လို့ပြောရတာလေကျန်တဲ့စိတ်တွေမှာလည်းဥဒိစ္စတံပယုတ်ဖြစ်ရဲ့သားနဲ့မပြောဘူးဒီနောက်ဆုံးစိတ်မှာပဲဥဒိစ္စတံပယုတ်စိတ်လို့ဘာလို့ပြောရတာတော့မောဟမှုစိတ်မှာကျွန်တော်တို့ရှာရင်တွေ့ပါမယ်နော်နောက်တစ်ခါကံပစယုတ်များဝိပက်မီတင့်မမီတင့်ကိုရှင်းပြပါအဲ့တော့ကျွန်တော်တို့ဒါဒီဘယ်နေရာမှာရှိမလဲဆိုအဟိတ်စိတ်တွေမှာတွေ့ပါမယ်အဟိတ်စိတ်တွေထဲမှာပြန်ရှာလိုက်ရင်ကံပစယုတ်များဝိပက်မီတင့်မမီတင့်နောက်နံပါတ်4မောဟမှုစိတ်တို့၏အလုံးစုံသောအာယုန်တို့၌တက်မဲ့နှစ်သက်ခြင်းပြစ်မှားခြင်းတို့ကင်းရခြင်းအကြောင်းကိုတဲ့ရေးသားဖြည့်ဆို၍တဲ့အဲ့ဒါစောက်ထဲမှာဓာတ်ရိုက်ပါပါတယ်နော်မောဟမှုစိတ်မှာပါပါမယ်ပြီးတော့စကုဝိညာဉ်တွေဤဥပ္ပခာတဟကုတ်ဖြစ်ရခြင်းအကြောင်းဒါလေးခဏနေကြကျွန်တော်နည်းနည်းပြန်ရှင်းပြပေးပါမယ်နောက်နံပါတ်5လောဘမှုစိတ်ဒေါသမှုစိတ်တို့၌သင်္ခါရအပြားကိုဆိုထားပါလျက်တဲ့အဘဲကြောင့်မောဟမှုစိတ်၌သင်္ခါရအပြားဖြင့်မဆိုပါသနည်းဂယုစိုက်ကြည့်လိုက်ရင်လောဘမှုဆိုလို့ရှိရင်တသင်္ခါရိကစိတ်အသင်္ခါရိကစိတ်သသဖြင့်ရှိတယ်ဒေါသမှုစိတ်မှလည်းအဲ့တိုင်းပဲတသင်္ခါရိကအသင်္ခါရိကရှိတယ်မောဟမှုမှာကြတော့ဘာကြောင့်မလို့သင်္ခါရမကွဲပြားတယ်လေဘောနော်ဒါကိုမေးထားတာဖြစ်ပါတယ်မောဟမှုစိတ်မှာရှာရင်ရပါမယ်နောက်တစ်ခါအကုသိုလ်ဤအတိတ်ပဲကိုဥပမာဖြင့်တင်ပြခဲ့ပါအဲ့တော့အကုသိုလ်ဆိုတာကိုဒီမှာကျမ်းပြုဆရာကလွယ်လွယ်လေးရှင်းပြတာရှင်းမှာအထည့်လိုက်လို့ကုသိုလ်ရဲ့ဆန့်ကျင်ဘက်ပေါ်လို့ရှင်းလိုက်တာပါပြီးတော့မှကုသိုလ်ကိုတည်တည်ချာချာရှင်းပါနော်ဒါကြောင့်အကုသိုလ်ဆိုတာဘာလဲအလေးတစ်လုံးထည့်လိုက်တဲ့အတွက်ကုသိုလ်ရဲ့ဆန့်ကျင်ဘက်လို့သဘောပေါက်လို့ရပါတယ်ဆိုပြီးတော့မှဒီတိုင်းလေးပြောတာမိတ်ဆွေနဲ့ယန္တူနော်မိတ္တအမိတ္တဆိုပြီးခွဲပြပါလိမ့်မယ်နောက်ခါနံပါတ်9ဇိဝဝိညာဉ်၌အဘဲကြောင့်အဘဲတရားသည်ဇီဝိတာနော်ဇီဝိတာခါခွေဇိဝကားငယ်ဇိဝဝိညာဉ်မိပါတနည်းတဲ့အဲ့တော့အဲ့ဒါဒီအာဟိတ်စိတ်မှာရှိပါလိမ့်မယ်နော်အာဟိတ်စိတ်ထဲမှာရှားလိုက်ရင်တွေ့ပါမယ်နောက်တစ်ခါနံပါတ်10ကာယဝိညာဉ်တွေ၌ဒုက္ခတဟဂုတ်ဒုက္ခတဟဂုတ်ဖြစ်ရခြင်းအကြောင်းကိုဖြည့်ဆိုပါတဲ့အဲ့တော့စက္ခုဝိညာဉ်သောတာဝိညာဉ်ခန္ဓာဝိညာဉ်တွေမှာဥပိ္ပခာတဟဂုတ်တွေကြီးပဲဖြစ်ပြီးတော့ကာယဝိညာဉ်ကြမှာဘာကြောင့်ဒုက္ခဒုက္ခတဟဂုတ်တွေဖြစ်ရတယ်လဲဒါကိုကျွန်တော်မေးထားတာဖြစ်ပါတယ်နောက်တစ်ခါနံပါတ်9ငါးပြာအာယုံကာမဂုဏ်တို့၌ကောင်းဆိုးနှစ်တန်ကိုဆင်ခြင်စဉ်းစားရတော့အဲ့တော့အဝိဇ္ဇံတွေဆိုတာတဲ့ငါးပြာအာယုံကာမဂုဏ်တွေမှာကောင်းအဆိုးတွေကိုဆင်ခြင်စဉ်းစားရတာဖြစ်ရဲ့သားနဲ့ဘာဖြစ်လို့ဥပိ္ပခာတဟဂုတ်တာဖြစ်ရတယ်လေလို့မေးထားတာဖြစ်ပါတယ်เนาะဥပိ္ပခာတဟဂုတ်တာဖြစ်ရခြင်းအကြောင်းဒါဒီကျွန်တော်တို့မဆွေးနွေးရသေးပါဘူးဒီနေ့တင်မဲ့ထဲမှာရောက်သွားပါလိမ့်မယ်နောက်နံပါတ်10အာဟိတ်ကုသလဝိပက်စိတ်၌သောမနတဝေဒနာသည်အဘဲကြောင့်တန်တိရဏစိတ်၌သာရှင်၍တံပရိဆိုင်စိတ်၌မရှင်ပါသနည်းတဲ့ဒါလည်းကျွန်တော်တို့မရောက်သေးဘူးဓမ္မမိတ်ဆွေများเนาะအဲ့တော့သောမနတတန်တိရဏရှိတယ်ဥပိ္ပခာတန်တိရဏရှိတယ်တံပရိဆိုင်ကြတော့သောမနတဥပိ္ပခာမရှိဘူးသောမနတမရှိဘူးဥပိ္ပခာပဲရှိတယ်เนาะဒါဘာကြောင့်မလို့လဲဆိုတာဒီကိုမေးထားတာဖြစ်ပါတယ်အဲ့ဒါကြောင့်ဒီနောက်ဆုံး2ပုတ်3ပုတ်လောက်ကတော့အခုဒီနေ့တင်တဲ့သင်ခန်းစာထဲမှာပါလာမှာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ဒီမေးခွန်းလေးတွေကိုစကရင်ရှော့ရိုက်ပြီးသိမ်းလိုက်ပါဒီနားမှာသောမနတဝေဒနာဆိုတဲ့နေရာမှာမမိတ်ဆွေများရပ်ပလက်ဖြစ်နေပါတယ်ရိုက်ထားတာပါအဲ့ဒါလေးပြန်ပြင်ပြီးတော့မှဖတ်ကြည့်ပေးစီလိုပါတယ်ကဲအဲ့ဒါဆိုလို့ရှိရင်ယနေ့သင်ခန်းစာဆက်သွားမယ်เนาะဒီမှာမိတ်ဆွေများ
အဲ့တော့ကျွန်တော်တို့ဘယ်နာကစပြီးသွားမလဲဆိုလို့ရှိရင်ကျွန်တော်တို့စက္ခုဝိညာဉ်စိတ်တို့ဤဥပိ္ပခာတဟခုတ်စိတ်ဖြစ်ရခြင်းအကြောင်းဆိုတာအဲ့ဒါကအကုသလဝိဘတ်စိတ်9ပါးအဲ့ဒီမှာကြည့်လိုက်လို့ရှိရင်စက္ခုဝိညာဉ်သောတာဝိညာဉ်ဂါဏဝိညာဉ်ဇိဝဝိညာဉ်ဆိုတာဒီဟာအရှိမဥပိ္ပခာတဟခုတ်တည်ဖြစ်နေပါတယ်နောက်တစ်ခါကာယဝိညာဉ်ကြတော့ဒုက္ခတဟခုတ်လို့ဖြစ်နေပါတယ်နောက်တစ်ခါဓမ္မမိတ်ဆွေများအဟိတ်ကုသလဝိဘတ်စိတ်10ပါးမှာလဲအဲ့တိုင်းပဲစက္ခုဝိညာဉ်သောတာဝိညာဉ်ဂါဏဝိညာဉ်ဇိဝဝိညာဉ်တွေဒီဥပိ္ပခာတဟခုတ်ဖြစ်ပြီးတော့ကာယဝိညာဉ်ဒီဒုက္ခတဟခုတ်ဖြစ်နေပါတယ်အဲ့တော့မေးစရာရှိလာတာကစက္ခုသောတာဂါဏဇိဝဆိုတဲ့ဝိညာဉ်စိတ်တွေဒီဘာကြောင့်မလို့ဥပိ္ပခာတဟခုတ်ဖြစ်ရတာတုံးဆိုတဲ့မေးခွန်းမျိုးကျွန်တော်တို့မေးစရာရှိလာပါတယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့ကကျမ်းပြုဆရာတော်ဟာစက္ခုဝိညာဉ်ဘာဖြစ်လို့ဥပိ္ပခာတဟခုတ်ဖြစ်တာတုံးဆိုတာကိုရှင်းတာဖြစ်ပါတယ်အရင်တစ်ပတ်ကတော့ရှင်းပြခဲ့တယ်เนาะဓမ္မမိတ်ဆွေများအဲ့တော့ကျွန်တော်တို့လိုင်းတာပေးထားပါတယ်ဝိထုနဲ့အာယုံနဲ့ထိကြိုက်ခြင်းအားနည်းတဲ့အဖြစ်ကြောင့်ဝိထုနဲ့အာယုံထိကြိုက်ခြင်းအားနည်းတဲ့အဖြစ်ကြောင့်ဝိထုနဲ့အာယုံထိကြိုက်တာအားနည်းလို့အိဋ္ဌာယုံဖြစ်စေအနိဋ္ဌာယုံဖြစ်စေဥပိ္ပခာတဟခုတ်ဖြစ်ရတယ်ဒါကအကျဉ်းလေးဖြေထားတာပါအကျဉ်းဖြေထားတာကိုထပ်ရှင်းတော့မယ်ဘာကြောင့်ကျွန်တော်တို့ဝိထုနဲ့အာယုံထိကြိုက်တာဘယ်လိုကြောင့်အားနည်းတယ်ဆိုတာထပ်ရှင်းမှဖြစ်ပါတယ်အဘဲကြောင့်ဆိုတော့တဲ့เนาะအဲ့တော့စက္ခုဝိညာဉ်စသောစိတ်တို့ဤမိယာဖြစ်ကုန်သောစက္ခုပတာရယုတ်သည်ဥပဒါယုတ်ဖြစ်၏တဲ့ကျွန်တော်ဘောင်းခတ်ပေးထားတယ်အဲ့တော့စက္ခုဝိညာဉ်ကဘယ်မှာမိတော့စက္ခုပတာရယုတ်မှာမိတယ်စက္ခုပတာရယုတ်သည်ဘာလဲဥပဒါယုတ်တခါရူပါယုတ်စသောအာယုန်တို့သည်လေတဲ့ဥပဒါယုတ်တို့သာဖြစ်ကြ၏တဲ့အဲ့တော့ရူပါယုတ်ကလည်းဥပဒါယုတ်ဖြစ်တယ်တဲ့ထို့သောဥပဒါယုတ်အချင်းချင်းထိခိုက်ခြင်းသည်ဝါကွန်းဆိုင်တစ်ခုနဲ့တစ်ခုထိခိုက်ခြင်းကဲ့သို့အလွန်အားနည်းသည်တဲ့ထို့ကြောင့်စက္ခုဝိညာဉ်စသောစိတ်၄ပါးတို့သည်အိဋ္ဌာယုံအနိဋ္ဌာယုံအားလုံးတွင်ဥပိ္ပခာတဟခုတ်တာဖြစ်ရသည်အဲ့တော့ဝိထုနဲ့အာယုံထိခိုက်တာအားနည်းတယ်ဆိုတာကိုကျွန်တော်ပုံလေးနဲ့ကျွန်မပြထားတာဖြစ်ပါတယ်အဲ့တော့ရူပါယုံဒီအခုပုံထဲမှာဆိုတစ်ပင်ဒီဘက်ကမျက်စိနဲ့ကြည့်အဲ့တော့ရူပါယုံဟာဒီတစ်ပင်ပုံပါဆိုလို့ရှိရင်ရူပါယုံဒီအဝိနိတ်ဘောကယုတ်ကလတ်ကလေးတွေနဲ့ဖွဲ့စည်းထားတယ်အဲ့ဒါကြောင့်အပေါ်မှာကျွန်တော်ပြထားတယ်ပထဝီအာဘောတေဇောဝါယောဆိုပြီးအလဲကောင်းမှာဘူတယုတ်က၄ပါးအပေါ်ကနေပြီးတော့မှဝဏကဏ္ဍရတ္တဩဇာဆိုပြီးတော့မှဥပဒါယုတ်က၄ပါးအဲ့တော့အဲ့ဒီနှစ်ခုကိုအားလုံးပေါင်း၈ပါးဒီအဝိနိတ်ဘောဂယုတ်တော့ကျွန်တော်တို့ခွဲလို့မရဘူးအဲ့တော့တခါဒီဘက်မှာကြည့်လိုက်တော့မျက်စိမှာစက္ခုပတာရယုတ်ရှိမယ်စက္ခုပတာရယုတ်ကကြတော့အတွင်းထဲမှာ၄ပါးဘူတယုတ်ပထဝီအာဘောတေဇောဝါယောပြီးသူ့အပေါ်မှာဝဏကဏ္ဍရတ္တဩဇာဆိုတဲ့ဥပဒါယုတ်၄ပါးပြီးရင်အပေါ်ကနောက်ထပ်တစ်ထပ်ရှိသေးတယ်ဗာလဲဆိုယုတ်ဇီဝိတနဲ့စက္ခုပတာရယုတ်အဲ့တော့မှဒါကိုပေါင်းလိုက်တဲ့အချိန်မှာဒီဘက်မှာဆိုရင်စက္ခုဓာတကကလတ်လို့ခေါ်မှာဖြစ်ပါတယ်ဟိုဘက်ကတော့အဝိနိတ်ဘောဂယုတ်၈ပါးအဲ့တော့ရူပါယုံနဲ့စက္ခုပတာရတို့တိုက်ဆိုင်နေဆိုတာမျက်လုံးကြီးကတစ်ပင်ကိုရောက်သွားတာလည်းမဟုတ်ဘူးတစ်ပင်မှာရှိတဲ့ကလတ်မုံကမျက်လုံးကိုလာပြီးတိုက်တာလည်းမဟုတ်ဘူးသူ့မူရင်းနေရာမှာပဲရှိပြီးတော့မှရူပါယုံနဲ့စက္ခုပတာရတို့ဟာထိခိုက်မှုဖြစ်တယ်အဲ့တော့အဲ့ဒီလိုသူ့နေရာကနေသူထိခိုက်ကြတော့ဥပမာပြောရရင်တဲ့ဂွန်းနှစ်ခုကိုတိုက်လိုက်တယ်လို့ပါပဲတဲ့ဂွန်းနှစ်ခုဝါဂွန်းဆိုင်နှစ်ခုကျွန်တော်တို့ထိတိုက်တယ်လို့ပါပဲတဲ့เนาะတိမ်မွေ့တယ်ဒါကြောင့်မလို့တဲ့ကျွန်တော်တို့ဗာလဲဒီအိဋ္ဌာယုံကောင်းတဲ့အာယုံဖြစ်စေမကောင်းတဲ့အာယုံဖြစ်စေသူဒီဘာပဲဖြစ်ရလဲဆိုတော့ဥပိ္ပခာတဟခုတ်တာဖြစ်ရပါတယ်တဲ့ထို့အတူပါပဲတဲ့ကျွန်တော်တို့ဒီစက္ခုဝိညာဉ်လိုပဲသောတာဂါဏဇိဝအထိဒီဥပိ္ပခာတဟခုတ်တာဖြစ်ရပါတယ်တဲ့ရမယ်နော်ရှင်းပြီးသားပါတစ်ခါထပ်ရှင်းပြတာဖြစ်ပါတယ်နောက်တစ်ခါအဲ့တော့မေးတော့မယ်လေမေးမဲ့သူကကျွန်တော်ခဏခဏပြောပါတယ်ကျမ်းပြုပုဂ္ဂိုလ်ဒီတဦးတယောက်ကမေးလာခဲ့သည်ရှိတော့ဒီထဲမှာအစဉ်သည့်အဖြေပါသွားအောင်လို့သူကြိုတင်စဉ်းစားပြီးတော့မှကျမ်းကိုပြုတာဒီနေရာမှာတော့ပြင်ငါ့ကိုဒီလိုမေးလာနိုင်တယ်အဲ့တော့ဒါကိုရှင်းပြမှဖြစ်မယ်ဒီတိုင်းတွက်ပြီးရှင်းသွားတာဓမ္မမိတ်ဆွေတို့တစ်ခုချင်းတစ်ခုချင်းအဲ့ဒါကြောင့်ဒါဒီစက္ခုဝိညာဉ်စသည်ဖြင့်ပြောလိုက်ပြီဆိုရင်ဟိုကထပ်မေးတော့မယ်အဲ့ဒါဆိုရင်ကာယဝိညာဉ်ကြတော့ဘာလို့ဒုက္ခဖြစ်တယ်လဲမေးတော့မယ်အဲ့ဒါကိုထပ်ပြီးရှင်းပါတယ်
ကာယဝိညာဉ်စိတ်၌စိတ်ဤတဲ့ဒုက္ခတဟဂုတ်ဒုက္ခတဟဂုတ်ဖြစ်ခြင်းအကြောင်းအဲ့တော့ကာယဝိညာဉ်ရဲ့အာယုံကတော့တဲ့ဖောဓဘာယုံဆိုအပ်သောဘုဒ္ဓယုံ 3 ပါးဖြစ်သည်ထိုဖောဓဘာယုံနှင့်ကာယပတာရထိတိုက်ရာတွင်တဲ့ကာယပတာရယုတ်ကိုလွန်၍မိယာဖြစ်သောမဟာဘုဒ္ဓ၌ထိခိုက်သည်တဲ့ထိုသို့ထိခိုက်ရာတွင်ဘုဒ္ဓယုတ်အချင်းချင်းဖြစ်၍အာကြီးသည်ဥပမာကားတဲ့ပေထက်၌ဝါခွန်းဆိုင်ကိုတင်၍တူဖြင့်ထုရိုက်လိုက်သောအခါတူသည်ဝါခွန်းဆိုင်ကိုလွန်၍ပေကိုရိုက်မိတကဲ့သို့ဖြစ်သည်တဲ့ထို့ကြောင့်ကာယဝိညာဉ်စိတ်သည်အနိဋ္ဌာယုံ၌ဒုက္ခတဟဂုတ်ဖြစ်ပြီးအိဋ္ဌာယုံ၌ဒုက္ခတဟဂုတ်ဖြစ်သည်အဲ့တော့ကာယဝိညာဉ်ကြတော့ဘာလို့ဒုက္ခဒုက္ခဖြစ်ရလဲဆိုတော့ဒီမှာကျွန်တော်တို့ပုံလေးနဲ့ပြပေထက်မှာတဲ့ဝါခွန်းဆိုင်ကိုတင်ပြီးတော့တူနဲ့ထုလိုက်တယ်လို့ပါပဲတဲ့ဗမိတ်စင်များအဲ့ဒီပုံမှာကြည့်ရင်တူနဲ့ထုလိုက်ပြီဆိုရင်တူသည်အပေါ်ကပုံလေးကတော့ဝါခွန်းဆိုမဲ့ကျွန်တော်လည်းတွေ့တဲ့ပုံလေးရှာတော့အပေါ်မှာဝတ္ထုပစ္စည်းတစ်ခုရှိနေတယ်နော်အဲ့တော့အဲ့ဒီလိုထုလိုက်ပြီဆိုရင်တူသည်အဲ့ဒီပစ္စည်းကိုထိတဲ့နေရာမှာရပ်သွားတာမဟုတ်ဘူးအချိန်နဲ့ဆက်ပြီးအောက်မှာခံထားတဲ့ပေတုံးကိုလည်းဒုံးကနေရိုက်မိတာပါပဲဟုတ်ပြီနော်အဲ့တော့ဒုံးကနေရိုက်မိတာပဲအဲ့တော့အပေါ်ကတူဟာဘာကိုပြောတာတုံးဆိုတော့အပြင်ကနေလာပြီးထိတဲ့ကျွန်တော်တို့ဖောဓဘာယုံနော်အပြင်ကလာထိတဲ့ဖောဓဘာယုံဆိုတာဟာကျွန်တော်တို့ပထဝီတေဇောဝါယောဆိုတဲ့ဓာတ် 3 ပါးအပေါင်းနော်အဲ့တော့ဖောဓဘာယုံဒီတူဟာဖောဓဘာယုံနဲ့တူတယ်တခါဒီဘက်မှာအောက်မှာခံထားတဲ့ပေသည်မိမိခန္ဓာကိုယ်မှာရှိတဲ့ဘုဒ္ဓယုံ 3 ပါးဘုဒ္ဓယုံ 4 ပါးနဲ့တူတယ်သူအပေါ်မှာတင်တဲ့ပစ္စည်းလေးကကာယပတာဒဆိုတဲ့အကြည်ကလေးနဲ့တူတယ်အဲ့တော့အပေါ်ကနေတူနဲ့ဒုံနဲ့ထုလိုက်လို့ရှိရင်အပေါ်ကပစ္စည်းတွေမကဘူးတူဟာအောက်မှာရှိတဲ့ပေကိုပါဒုံနဲ့ထိလိုက်တယ်လို့ပဲကျွန်တော်တို့ဖောဓဘာယုံဟာဒီကိုလာထိလိုက်ပြီဆိုကာယပတာဒကလေးတစ်ခုတည်းကိုထိသွားတာမဟုတ်ဘူးဒီမှာရှိတဲ့ဘုဒ္ဓယုတ်တွေကိုပါဒိန်းနဲ့သွားထိလိုက်တာအဲ့ဒါအကြောင်းမလို့တဲ့သူကဘုဒ္ဓယုတ်ဒီဘက်ကဖောဓဘာယုံဒီလဲဘုဒ္ဓယုတ်ဒီမှာလာထိလိုက်တာဒီလဲဘုဒ္ဓယုတ်ဒါကြောင့်ဘုဒ္ဓယုတ်ချင်းဒိန်းနဲ့ထိလိုက်မယ်ဆိုရင်သူကပြင်းထန်သွားတာဖြစ်တဲ့အတွက်တဲ့အနိဋ္ဌာယုံဖြစ်ရင်ဒုက္ခတဟဂုတ်ဖြစ်မယ်အိဋ္ဌာယုံဖြစ်ရင်ဒုက္ခတဟဂုတ်ဖြစ်ပါမယ်တဲ့နော်အဲ့တော့အဲ့ဒါကိုပဲကျွန်တော်တို့ပုံစံလေးပြထားခေါင်းကိုဘောလုံးလာထိတယ်ဘောလုံးဆိုတာဟာဒီဘက်မှာပြထားတဲ့ပထဝီအာဘောတေဇောဝါယောဝဏကန္နရတ္တဩဇာဆိုတဲ့အဝိနိဘောဂယုတ်8 ပါးအဲ့တော့ဒီမိမိရဲ့ခေါင်းမှာရှိတာကကြတော့ပထဝီအာဘောတေဇောဝါယောအပေါ်မှာဝဏကန္နရတ္တဩဇာပြီးရင်အပေါ်မှာဘာရှိသေးလဲဆိုတော့ကာယပတာဒရဲ့ယုတ်ဇီဝိတရဲ့ရှိအောင်မယ်10 ပါးအပေါင်းအဲ့တော့ဟိုဘက်ကဒီစောစောတုန်းကပုံလို့ကျွန်တော်တို့ဒီမှာကကြတော့ဟိုဘက်နဲ့ဒီဘက်ကသွားပြီးထိတိုက်သွားတာမဟုတ်ဘူးနော်ဘယ်နော်ရူပါယုံနဲ့စက္ခုပတာဒထိတဲ့နေရာမှာရူပါယုံနဲ့စက္ခုပတာဒနော်ဒီဥပရာယုတ်ချင်းထိတာဖြစ်ပါတယ်အခုဒီမှာကြတော့ဒီမှာကြည့်လိုက်လို့ရှိရင်ဥပရာယုတ်ချင်းထိယုံမကောက်ဘူးကျွန်တော်တို့ဘုဒ္ဓယုတ်ချင်းမှာထိသွားတာနော်အဲ့တော့အဲ့ဒါကြောင့်မလို့ဘုဒ္ဓယုတ်ချင်းထိတာမို့ပြင်းထန်သွားပြီတဲ့ဒါကြောင့်မလို့ကျွန်တော်တို့အနိဋ္ဌာယုံဆိုရင်ဘာဖြစ်မလဲသူဒုက္ခတဟဂုတ်အိဋ္ဌာယုံဆိုရင်ဒုက္ခတဟဂုတ်ဖြစ်ပါမယ်ဓမ္မမိတ်ဆွေများနော်အဲ့လောက်ဆိုရင်ကျွန်တော်တို့ကရှေ့ကိုဆက်သွားလို့ရပြီအရင်တစ်ပတ်ကဒီနားလောက်ကိုကျွန်တော်တို့ရောက်ထားတယ်အဲ့တော့ဆက်ပြီးသွားမယ်ဆိုရင်ဓမ္မမိတ်ဆွေတို့သင်္ကန်းစာစာအုပ်ရှိတဲ့လူတွေကတော့သင်္ကန်းစာစာအုပ်ကလေးနဲ့ဒီမှာကျွန်တော်တင်ထားတဲ့ပုံလေးနဲ့မေးပြီးကြည့်သွားပါနော်ဆက်ပြီးသွားပြီဆိုမေးကြည့်သွားပါစာအုပ်မရှိတဲ့ဓမ္မမိတ်ဆွေများကတော့အခုတင်ထားတဲ့projector မှာတင်ထားတဲ့ပုံကိုပဲကြည့်ပြီးတော့မှစာသားကိုပဲကြည့်ပြီးတော့မှမမိတ်ဆွေတို့လေ့လာသွားအကောင်းဆုံးကတော့မိမိလက်ထဲမှာစာအုပ်ရှိနေဖို့လိုအပ်ပါတယ်ဒါမှသာချင်းမိမိမှတ်လို့တဲ့အကြောင်းအရာတွေကိုစာအုပ်ရဲ့ဘေးနားတွေမှာမှတ်သွားပို့ပြီးတော့ပြည့်စုံသိနိုင်တာဖြစ်ပါတယ်เนาะအဲ့တော့စာအုပ်ကလေးတွေတတ်နိုင်သလောက်ကျွန်တော်တို့ဒေါင်းလို့ဆွဲထားပေးပါလို့တကယ်လို့များမရသေးဘူးဆိုလို့ရှိရင်လည်းဖိုင်ရှာမတွေ့ရင်လည်းကျွန်တော်စီထိုက်ရိုက်လှမ်းမေးပေးပါเนาะအဲ့တော့ကျွန်တော်အင်တာနက်ကနေပြီးတော့မှဖိုင်လေးတွေပို့ပေးပါမယ်ဒီလိုပဲလှမ်းတောင်းတာတွေရှိတယ်စာအုပ်ဝယ်ဖို့အခက်အခဲရှိနေတယ်လာဝယ်ဖို့အတွက်လည်းအဆင်မပြေဘူးဖိုင်ရနိုင်မလားဆိုရင်ကျွန်တော်ဖိုင်ပို့ပေးလိုက်ပါတယ်เนาะအဲ့တော့အဲ့ဒီဟာပဲကိုယ်ပိုင်တွေကိုနီးစပ်ရာမိတ်တူဆိုင်တဆိုင်မှာဒါကိုစာအုပ်ထုတ်ပေးပါဆိုပြီးအပ်လိုက်လို့ရှိရင်ရသွားပါလိမ့်မယ်အဲ့တော့
တံပတိဆိုင်စိတ်ဥပ္ပခါတဟာကိုဖြစ်ခြင်းအကြောင်းနဲ့တံပတိဆိုင်ကတော့ဘာဖြစ်လို့ဥပ္ပခါဖြစ်ရတော့ဘောနော်အဲ့ဒီရှေ့မှာကျွန်တော်တို့ပါခဲ့ပြီလေရှေ့မှာဒီမှာကြည့်လိုက်လို့ရှိရင်နံပါတ်6မှာဥပ္ပခါတဟာကိုတံပတိဆိုင်နော်ဥပ္ပခါတဟာကိုတန်တိရဏတို့အဲ့မှာတွေ့တဲ့အခါကျတော့တံပတိဆိုင်ဒီအကုသလဝိဘက်ဖြစ်စေအဟိကုသလဝိဘက်ဖြစ်စေနံပါတ်6မှာကြီးပဲရှိပါတယ်တံပတိဆိုင်ဒီဥပ္ပခါတဟာဂုတ်တာဖြစ်ရတယ်အဲ့တော့ဘာဖြစ်လို့တံပတိဆိုင်ဟာဥပ္ပခါတဟာဂုတ်တာဖြစ်ရတယ်လေအဲ့ဒီအကြောင်းကိုကျွန်တော်တို့ရှင်းပြတာဖြစ်ပါတယ်အဲ့တော့စက္ခုဝိညာဉ်စသောစိတ်များသည်တဲ့ပင်စဝိထုယုတ်ကိုမိကြ၍တံပတိဆိုင်စိတ်ကဟရိယဝိထုကိုမိ၏စက္ခုဝိညာဉ်စတဲ့စိတ်တွေဟာပင်စဝိထုကိုမိတယ်ဒါဟာကျွန်တော်တို့အဘိဓမ္မာရိုးရိုးတန်းမှာပကိန်းပိုင်းမှာနော်ပကိန်းပိုင်းမှာဝိထုသင်္ကဟမှာကျွန်တော်တို့သင်ခဲ့ပါပြီအဲ့တော့စက္ခုဝိညာဉ်စတဲ့စိတ်တွေဒီပင်စဝိထုယုတ်ကိုမိကြတယ်တံပတိဆိုင်စိတ်ကဟရိယဝိထုယုတ်ကိုမိတယ်ထို့သို့မိယာခြင်းတူသောစိတ်မှအနန္တရပစ္စည်းကိုမရသဖြင့်တဲ့နော်ဟုတ်ပြီနော်မိယာခြင်းတူတဲ့စိတ်ဆိုရင်တဲ့ရှေးစိတ်ကနောက်စိတ်ကိုအနန္တရတတ္တိတွေနဲ့ကျေးဇူးပြုနိုင်အဲ့တော့မိယာခြင်းမတူတော့တဲ့နော်ဟုတ်ပြီနော်အဲ့တော့စက္ခုဝိညာဉ်စိတ်ကပင်စဝိထုမှာဖြစ်တယ်တံပတိဆိုင်စိတ်ကဟရိယဝိထုမှာဖြစ်တယ်အဲ့တော့ရှေးစိတ်နဲ့နောက်စိတ်ဒီမိယာခြင်းမတူပါလို့ပြောတာနော်ဟုတ်ပြီနော်မိယာခြင်းမတူပါတဲ့ဒါကြောင့်မလို့ဘာဖြစ်လဲအာအရှိန်နဲ့တော့ကြောင့်တဲ့သဘောတူသောအထောက်အပံ့မှကင်းသောယောက်ျားကဲ့သို့တဲ့အာယုံအရသာကိုမခံစားနိုင်၍ဥပိ္ပခာတဟကိုစိတ်သာဖြစ်ရသည်တဲ့ဥပမာလေးပေးထားတာကသဘောတူသောအထောက်အပံ့မှကင်းသောယောက်ျားအဲ့တော့သဘောတူတဲ့ပုဂ္ဂိုလ်ရဲ့အထောက်အပံ့ကအထောက်အပံ့မရတဲ့ယောက်ျားလို့ပြောတာဆိုလိုတာကတန်ငယ်ချင်းတယောက်ကတယောက်နဲ့တယောက်ကစိတ်တူသဘောတူရှိကြတယ်သူကလည်းဟိုကိုရက်ွက်ထဲတင်သူကလည်းဟိုဘယ်နာအိမ်ကိုကလည်းဒီနာအိမ်ဆိုရင်အခက်ဖြစ်ရင်စိတ်တူသဘောတူရှိတော့ဟာငါစီကယူလိုက်လေကွာဆိုကူညီကြမှာပေါ့เนาะအဲ့တော့သူတို့ဒီသဘောလဲတူတဲ့အနီးအဆက်မှလည်းရှိကြတဲ့ခါကျတယောက်နဲ့တယောက်ကူညီလို့ရတာပေါ့တကယ်လို့ကိုယ်နဲ့စိတ်တူသဘောတူတငယ်ချင်းဒီပုဂ္ဂိုလ်ကကိုကရန်ကုန်မှာနေတဲ့သူကတခါတည်းပြောင်းသွားလိုက်တာဟိုမန္တလေးတို့မြစ်ကြီးနားတို့ရောက်သွားကိုကဒီမှာအခက်ခဲရှိတော့တုံတောင်ဟိုကကူလို့မရတော့ဘူးအဲ့ဒီသဘောပြောတာပါเนาะသဘောတူတဲ့ဟိုတငယ်ချင်းအထောက်အပံ့ကနေကင်းနေတဲ့ဒူလိုပါပဲတဲ့เนาะအာယုံရဲ့အရသာကိုမခံစားနိုင်ဘူးတဲ့ဒါကြောင့်မလို့ဥပိ္ပခာတဟာကုတ်စိတ်ပဲဖြစ်ရပါတယ်အဲ့တော့ဓမ္မမိတ်ဆွေများဒါဒွါရသင်္ကဟမှာလည်းဝိထုသင်္ကဟမှာလည်းသင်ပြီးဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဝီထိစိတ်အစဉ်တစ်ခုဖြစ်သွားပြီဆိုရင်အောက်မှာကျွန်တော်တို့ဝီထိစိတ်အစဉ်ကိုပြထားရเนาะဝီထိစိတ်အစဉ်ဒီဘဝင်ကဆက်လနာဘဝင်ကုပစ္စေထပင်စဒွါရဝေဇံစက္ခုဝိညာဉ်တံပတိဆိုင်တန်တိရဏဝုတ်ထောဇောတရားယုံဘဝင်ဆိုပြီးတော့မှစက္ခုဝိညာဉ်ကိုကျွန်တော်တို့ဒီမှာဘောင်လေးခတ်ပြထားတယ်အဲ့တော့ဒါသည်စက္ခုဒွါရဝီထိနော်တုံမုတ်စက္ခုဝိညာဏဝီထိအဲ့တော့ဒီဝီထိစဉ်ဖြစ်သွားပြီဆိုရင်ကျွန်တော်တို့ကဝိထုနဲ့နိုင်ချင်ပြီးပြန်စဉ်းစားမှာအဲ့တော့ဘဝင်ကဆက်လနာဘဝင်ကုပစ္စေတာဒီတရားတွေဒီဘဝင်ကဆက်လနာဘဝင်ကုပစ္စေတာပင်စဒွါရဝေဇံအဲ့ဒီတရားတွေဒီဘယ်မှာဖြစ်နေတယ်လဲဆိုရင်ဟရိယဝိထုမှာဖြစ်နေတာဓမ္မမိတ်ဆွေများပြီးတဲ့ချိန်ကျတော့ဘယ်သူလာပြီလဲဆိုစက္ခုဝိညာဉ်အဲ့တော့စက္ခုဝိညာဉ်ရောက်လာပြီဆိုလို့ရှိရင်ကျတော့စက္ခုဝိညာဉ်ဒီဘယ်ရောက်သွားလဲဆိုတော့မျက်စိကိုရောက်သွားတာမျက်စိကိုရောက်သွားတယ်ပြီးတဲ့အခါကျတော့တံပတိဆိုင်ပဲရောက်လာတယ်တံပတိဆိုင်ဒီဟရိယကိုပြန်ရောက်လာတယ်ပြီးတော့တန်တိရဏဝုတ်ထောဇောတရားယုံဘဝင်ဆိုဟရိယဝိထုမှာပဲရှိကဲအဲ့ဒီလိုမြေယာကနေပြီးတော့ကျွန်တော်တို့ကြားတယ်ဆိုပါတော့ကြားတယ်ဆိုလို့ရှိရင်လေဘဝင်ကဆက်လနာဘဝင်ကုပစ္စေတာပင်စဒွါရဝေဇံသောတာဝိညာဉ်ဘယ်ရောက်သွားလဲကိုနားကိုရောက်သွားတာစိတ်ကဟုတ်ပြီနော်ပြီးလို့ရှိရင်တံပတိဆိုင်တန်တိရဏဝုတ်ထောဇောတရားယုံဘဝင်ဆိုတာဒီဟရိယကိုပြန်ရောက်လာမယ်အဲ့ဒီလိုပဲနံစာထိဆိုတဲ့အတိုင်းမှာလေသူ့ရဲ့စက္ခုဝိထုနော်သောတာဝိထုဂာနဝိထုဇေဝဝိထုဆိုတဲ့နေရာဒီမှာကျွန်တော်တို့ကစက္ခုဝိညာဉ်သောတာဝိညာဉ်စသည်ဖြင့်အဲ့ဒီလိုဖြစ်သွားတယ်ဆိုတော့ဓမ္မမိတ်ဆွေတို့စက္ခုဝိညာဉ်နဲ့တံပတိဆိုင်ကိုကြည်လိုက်စက္ခုဝိညာဉ်ပိစဒွါရဝေဇံကနေပြီးတော့စက္ခုဝိညာဉ်ပဲရောက်သွားတော့မျက်လုံးရောက်သွားပြီတံပတိဆိုင်ပဲရောက်သွားလေဟရိယရောက်လာပြီအဲ့တော့စက္ခုဝိညာဉ်နဲ့တံပတိဆိုင်နှစ်ခုကြည့်လိုက်လို့ရှိရင်စက္ခုဝိညာဉ်ကမျက်စိမှာ
တံပရိဆိုင်ကဟရိယမှာသူတို့နှစ်ခုဒီတီးခြားစီဖြစ်နေတာနော်အဲ့ဒါကြောင့်မလို့ပဲစောစောကဘာပြောတာတော့ဆိုတော့ကျွန်တော်တို့စောစောကသဘောတူတဲ့အထောက်အပံ့မှာကင်းတဲ့ယောက်ျားလိုပဲတဲ့နော်စက္ခုဝိညာဉ်ဒီပင်စဝတ္ထုမှာမှီတယ်တံပရိဆိုင်ဒီဟရိယဝတ္ထုမှာမှီတယ်မိယာချင်းတူတဲ့စိတ်ကနေအနန္တရပစ္စည်းကိုမရဘူးအဲ့တော့ဆိုလိုတာကမိယာချင်းမတူတဲ့စိတ်ရဲ့အနန္တရပစ္စည်းကိုပဲရနေတာနော်ဒါကြောင့်မလို့တဲ့အားအရှိန်နေသွားတယ်ဒါကြောင့်မလို့ကျွန်တော်တို့ဗာလဲဒီတံပရိဆိုင်စိတ်ဟာဥပိ္ပခာတဟာကုတ်ပဲဖြစ်ရပါတယ်ရမယ်နော်ဥပိ္ပခာတဟာကုတ်ပဲဖြစ်ရပါတယ်အဲ့တော့တန်တိရဏကြတော့ဘာဖြစ်လာပြီလဲဆိုလို့ရှိရင်တန်တိရဏမှာတန်တိရဏဟာအကုသလဝိဘက်မှာတော့ဥပိ္ပခာတဟာကုတ်ပဲဖြစ်တယ်နော်ဒါပေမဲ့အဟိတ်ကုသလဝိဘက်မှာကြတော့ဥပိ္ပခာတဟကုတ်တန်တိရဏစိတ်နံပါတ်8မှာရှိပါတယ်နောက်တစ်ခုကသောမနတတဟကုတ်တန်တိရဏစိတ်နံပါတ်9မှာဒီဘက်မှာကျတော့နှစ်ခုဖြစ်နေတယ်အဲ့တော့ဘာဖြစ်လို့ဒီဘက်မှာတန်တိရဏဒီနှစ်ခုဖြစ်ရတော့ဆိုပြီးတော့เนาะအဲ့တော့တန်တိရဏနှစ်ခုဖြစ်ရတော့ဆိုအဲ့ဒါလေကျွန်တော်ဆွေးနွေးပြီးသားသူကဘာလဲဆိုတော့အိဋ္ဌာယုံအိဋ္ဌမစ္ဆတာယုံဟုဝေဒနာကွဲပြားသောကြောင့်တဲ့ကုသလဝိဘက်မှာတန်တိရဏနှစ်ပါးကွဲတယ်ကုသလဝိဘက်မှာတန်တိရဏနှစ်ပါးကွဲတယ်ဟုတ်ပြီအဲ့တော့ကုသလဝိဘက်မှာတန်တိရဏနှစ်ပါးကွဲတယ်ဆိုရင်အကုသလဝိဘက်ကြတော့လေနှစ်ပါးမဖြစ်သင့်ဘူးလားเนาะအကုသလဝိဘက်ဒီမှာကြည့်လိုက်ရင်အကုသလဝိဘက်သူကြတော့တန်တိရဏဒီတစ်ပါးတည်းဖြစ်နေဥပ္ပခာတဟကုတ်ကဲကုသလဝိဘက်မှာတော့သောမနတတန်တိရဏဥပ္ပခာတဟကုတ်တန်တိရဏဆိုနှစ်မျိုးရှိပြီးတော့ဒီမှာကြတော့တစ်ခုတည်းရှိနေတာဘာကြောင့်လို့ဆိုပြီးတော့မှမေးစရာရှိတာကိုကျွန်တော်တို့ကရှင်းပြတယ်အရင်တစ်ပတ်ကလည်းသွားပြီးသားတော့နည်းနည်းလေးဒီနာကိုပြန်ပြောပြတာအဲ့တော့နံပါတ်1တဲ့အနိဋ္ဌာယုံ၌ဖြစ်သောဒေါမနတသည်ပဋိကနေကင်း၍မဖြစ်နိုင်ဒေါတမှုစိတ်မှာကျွန်တော်တို့တေးသေးချာချာရှင်းပြခဲ့ပါပြီဒေါမနတသည်ပဋိကနဲ့အမြဲတမ်းတွဲနေတယ်ဆိုတာဒေါမနတဖြစ်ရင်ပဋိကပါတယ်ပဋိကဖြစ်ရင်ဒေါမနတပါတယ်သူတို့ဟာခွဲလို့မရဘူးအမြဲတမ်းတွဲနေတယ်ဆိုတာဒေါတမှုစိတ်မှာပြန်ကြည့်ရင်တွေ့ပါမယ်เนาะဓမ္မမိတ်ဆွေတို့ဒေါတမှုစိတ်ဒီစာမျက်နှာဘယ်လောက်မှရှိမလဲစာမျက်နှာเนาะစာမျက်နှာ14ဒေါတမှုစိတ်ဒီတဲ့ဝေဒနာကွဲပြားမှုမရှိပဲဒေါမနတဆိုပြီးတော့မှဆိုရခြင်းအကြောင်းเนาะအဲ့တော့သူ့ရဲ့အောက်မှာကြည့်မယ်ဝိပယုတ်မရှိဘဲနဲ့တဲ့ပဋိကကျွန်တော်တို့လောဘမှုစိတ်မှာတော့ဒိဋ္ဌိကတတံပယုတ်ဒိဋ္ဌိကတဝိပယုတ်ဆိုနှစ်ခုကွဲတယ်ဒီမှာကျတော့ပဋိကတံပယုတ်နဲ့ပဋိကဝိပယုတ်လို့မကွဲဘဲနဲ့ဘာဖြစ်လို့ပဋိကတံပယုတ်ကြီးပဲရေးထားရတော့အပေါ်ဖြစ်မနေဘူးလားဒီလိုမေးမှာကိုရှင်းပြတာเนาะစာမျက်နှာ14အပေါ်သုံးပါအဲ့တော့ဝိပယုံမရှိပဲပဋိကကိုဆိုရခြင်းတဲ့ပဋိကနဲ့ဒေါမနတဝေဒနာတို့သည်စင်စစ်တကွဖြစ်သည့်အဖြစ်ကိုပြခြင်းကဆိုလိုတာကပဋိကနဲ့ဒေါမနတသည်ခွဲလို့မရဘူးအမြဲတမ်းတွဲနေတယ်ဆိုတာကိုပြဖို့အတွက်တဲ့ပဋိကရှေ့မှာဒေါမနတပါတယ်အနောက်မှာပဋိကတံပယုတ်ထပ်ထည့်တယ်ရှေ့မှာဒေါမနတဝေဒနာပါတယ်နောက်မှာပဋိကတံပယုတ်ထပ်ထည့်တယ်ဒီလိုကျွန်တော်တို့သုံးရတာဖြစ်ပါတယ်တဲ့เนาะအဲ့ဒါကိုရှင်းပြထားတယ်အဲ့တော့အခုဒီမှာကျွန်တော်တို့ကြည့်လိုက်ရင်ကုသလဝိဘက်စိတ်အနိဋ္ဌာယုံဖြစ်သောဒေါမနတသည်တဲ့เนาะအခုဒီသင်္ကန်းစာပြန်လာပြီเนาะသင်္ကန်းစာပြန်ကြည့်မယ်ဟိုပုံမှာပြန်ကြည့်လိုက်မယ်เนาะအနိဋ္ဌာယုံ၌ဖြစ်သောဒေါမနတသည်ပဋိကနေကင်း၍မဖြစ်နိုင်ပဋိကသည်လည်းဧကံအကုသိုလ်သဘောဖြစ်၍အဗျာကတဖြစ်သောအကုသလဝိဘက်စိတ်၌မဖြစ်နိုင်ပါတဲ့ဝိပက်စိတ်တွင်ပဋိကမရှင်နိုင်သဖြင့်ဒေါမနတလည်းမဖြစ်နိုင်မှာထို့ကြောင့်အကုသလဝိပက်တန်တိရဏစိတ်မှာတပါးတည်းသာဖြစ်ရသည်တဲ့အဲ့တော့အကုသလဝိပက်မှာအနိဋ္ဌာယုံနဲ့တွေ့ပြီဆိုပါတော့အနိဋ္ဌာယုံနဲ့တွေ့တဲ့အချိန်မှာဥပိ္ပခာတဟကုတ်တန်တိရဏစိတ်ဖြစ်တယ်နော်ပုံလေးမှာကြည့်လိုက်ဥပိ္ပခာတဟကုတ်တန်တိရဏစိတ်ဖြစ်တယ်တကယ်လို့တဲ့အနိဋ္ဌာယုံဖြစ်ပြီးရင်ဒီဘက်မှာဥပိ္ပခာမဖြစ်ပဲဒေါမနတမဖြစ်သင့်ဘူးလားမဖြစ်သင့်ဘူးလို့ပြောတာဘာဖြစ်လို့လဲဒေါမနတဟာပဋိကနဲ့တွဲနေတာတဲ့ဒေါမနတဝင်လာမယ်ဆိုရင်ပဋိကပါမှရမယ်တို့တော့ပဋိကသည်ဝိပက်စိတ်မှာမရှင်ဘူးပဋိကဆိုတာဒေါသပါရင်အကုသိုလ်စိတ်ဖြစ်သွားပြီနော်ရမယ်နော်ဒေါသပါရင်အကုသိုလ်စိတ်ဖြစ်သွားပြီဒါကြောင့်မလို့သူဟာပဋိကဟာဟိုဥပမာ
ပုဂ္ဂိုလ်တ attva လို့ပြောရရင်အနိဋ္ဌာယုံနဲ့တိုက်တော့ဥပ္ပခာတဏ္ဍိရဏစိတ်ဖြစ်တော့ဒေါမနတကဟာဟိုမှာအနိဋ္ဌာယုံတွေ့ပြီးငါသွားမှာပဲအဲ့နေရာငါဥပ္ပခာနေရာမှာငါဝင်မှာပဲဆိုဒေါမနတကဝင်ဖို့ပြင်ပေမဲ့ပဋိက္ခကဟာအဲ့ဒါငါသွားမယ်နေရာမဟုတ်ဘူးအဲ့တော့မင်းလည်းမသွားနဲ့တော့ကွာဆိုဆွဲထားလိုက်တာပဲเนาะဒါကြောင့်မလို့ကျွန်တော်တို့ပဋိက္ခကမလိုက်တဲ့ခါကျဒေါမနတကလည်းသွားလို့မရဘူးတဲ့เนาะအဲ့ဒါကြောင့်အကုသလဝိဘက်မှာဥပ္ပခာတဏ္ဍိရဏတစ်မျိုးသာနေဖြစ်ရပါတယ်အဲ့တော့အကုသလဝိဘက်မှာဥပ္ပခာတဏ္ဍိရဏဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ကုသလဝိဘက်မှာဥပ္ပခာနဲ့သောမနတဘာဖြစ်လို့နှမျိုးဖြစ်သွားတော့အာယုံပေါ်မှာမူတည်ပြီးနှမျိုးဖြစ်ရတယ်တဲ့เนาะအာယုံပေါ်မှာအိဋ္ဌာယုံအနိဋ္ဌာယုံတွေပေါ်မှာအဲ့တော့ဒီမှာကြည့်လိုက်ရင်တဏ္ဍိရဏเนาะသောမနတတဏ္ဍိရဏဘာလို့ဖြစ်ရတော့မိယာဝိထုချင်းတူသဖြင့်တဲ့အာယုံအရသာကိုခံစားနိုင်သောကြောင့်အိဋ္ဌာယုံ၌သောမနတတဟကုတ်တဏ္ဍိရဏစိတ်ဖြစ်ရပါသည်တဲ့မိယာဝိထုချင်းတူလို့တဲ့အဲ့တော့သောသောပုံလေးပြန်မမေ့စီတော့အဲ့မှာကြည့်လိုက်ရင်မြင်စိတ်ဖြစ်ပြီးစက္ခုဝိညာဉ်မျက်စိမှာဖြစ်တယ်ပြီးတော့တံပရိဆိုင်ဟရိယကိုရောက်လာပြီအဲ့တော့သူတို့ဒီတခြားစီဖြစ်နေတဲ့အတွက်ကြောင့်တံပရိဆိုင်ဟာအာယုံအရသာကိုခံစားလို့မရဘူးဒါကြောင့်တံပရိဆိုင်သည်ဥပိ္ပခာဖြစ်ရတယ်ဒါပေမဲ့တံပရိဆိုင်နဲ့တန်တိရဏနှစ်ခုကြည့်လိုက်ရင်ဟရိယမာကြီးပဲဖြစ်နေတယ်တံပရိဆိုင်ကရော့ဟေးငါတော့ဒီအာယုံတွေ့ထားတယ်ဆိုပြီးတော့မှတံပရိဆိုင်ကလက်ခံပြီးတော့ဒီဘက်ပေးလိုက်တော့တန်တိရဏဟာစုံစမ်းပြီเนาะကျွန်တော်တို့အဲ့တော့စုံစမ်းပြီဆိုတဲ့အချိန်မှာတန်တိရဏဟာဟိုးဘက်ကအာယုဟရိယဝတ္ထုမှာချင်းလဲတူသွားပြီအဲ့တော့ရှေ့ကနေပြီးကောင်းတဲ့အာယုံဟေ့လို့ပေးလိုက်လို့ရှိရင်တန်တိရဏသည်ကျွန်တော်တို့ကဗာလဲသောမနတခံစားလို့ရသွားပြီเนาะဒါကြောင့်မလို့တန်တိရဏမှာကောင်းတဲ့အာယုံတွေပေါ်မှာသူဟာသောမနတခံစားလို့ရလာပြီတာမန်အာယုံတွေပေါ်မှာဥပိ္ပခာနဲ့ခံစားလို့ရပါတယ်တဲ့ရမယ်เนาะဒီမှာမိတ်ဆွေများအဲ့တော့နောက်တစ်ခါရှေ့ကိုတက်မယ်တန်တိရဏစိတ်ပြီးသွားတော့အဲ့တော့ဒီအထီးဆိုလို့ရှိရင်ကျွန်တော်တို့ကဝီထီးစဉ်ထဲမှာကြည့်လိုက်ရင်ဝီထီးစဉ်ထဲမှာကြည့်လိုက်လို့ရှိရင်ပိစဒွါရဝိဇံဘာကြောင့်ဥပိ္ပခာဖြစ်ရလဲပြီးသွားပြီစက္ခုဝိညာဉ်ပိစဒွါရဝိဇံမပြီးသေးဘူးစက္ခုဝိညာဉ်ရပြီတံပရိဆိုင်ရပြီတန်တိရဏရပြီအဲ့တော့အခုဒီရှေ့မှာအဲ့ဒါဆိုရင်ဇောကတော့အာယုံပေါ်မှာလိုက်ပြီးခံစားရတယ်လေကျွန်တော်တို့ကဗာလဲဝိဘက်အမှန်ဇောအပြန်ဆိုပြီးဇောဒီသူ့ကနေသူကောင်းတဲ့အာယုံဖြစ်စေမကောင်းတဲ့အာယုံဖြစ်စေသူဒီအဲ့ဒါသောမနတဖြစ်လို့ရတယ်နော်ဇောဒီအပြောင်းပြောင်းပြန်ဖြစ်တတ်တဲ့သဘာဝရှိတယ်အဲ့တော့ဒီအတွက်ဝေဒနာကိုမပြောတော့ကြံနေတာဟိုမှာဝုတ်ထောဆိုတာနော်ဝုတ်ထောမနောဒွါရဝိဇံနောက်ခါဟောဒီမှာပင်စဒွါရဝိဇံအဲ့တော့ပင်စဒွါရဝိဇံနဲ့မနောဒွါရဝိဇံဒီအာဝိဇံတွေလို့သုံးထားတယ်အာဝိဇံတွေဒီတဲ့ဥပိ္ပခာတဟကိုဘာလို့ဖြစ်ရလဲအဝိဇ္ဇံတွေဥပ္ပခာတဟကိုဖြစ်ရခြင်းအကြောင်းအဲ့တော့ပိစဒွါရဝိဇ္ဇံကိုသူကအရင်ပြောတယ်ပိစဒွါရဝိဇ္ဇံစိတ်တည်တဲ့ဝီထိစိတ်ဤမယူအပ်သေးသောအာယုန်၌ရှေးဥစွာတစ်ကြိမ်သာလျှင်ဖြစ်သည်ဖြင့်အာယုန်အရသာကိုခံစားခြင်းကမစွမ်းနိုင်အဲ့တော့သူကဘာလဲဆိုတော့ဝီထိစိတ်ကမယူရသေးတဲ့အာယုန်နော်ဝီထိစိတ်ရဲ့အစဥဆုံးမှာသွားဖြစ်တာဒါကြောင့်ဝီထိစိတ်ကမယူရသေးဘူးပြီးတော့သူကလည်းအရင်ဆုံးဖြစ်ရတယ်တစ်ကြိမ်ပဲဖြစ်ရတယ်တဲ့ဒါကြောင့်အာယုံအရသာကိုခံစားခြင်းကမစွမ်းနိုင်အရင်ဆုံးလည်းဖြစ်ရတယ်တစ်ကြိမ်လည်းဖြစ်ရတယ်အဲ့ဒီမှာသွားကြည့်မယ်လေဒီမှာမိတ်ဆွေများနော်အဲ့တော့ဘဝင်ဆိုရင်ကျွန်တော်တို့ကဘဝင်ကဆက်လနာဘဝင်ကူးပစ္စည်းတာဒီထိဒီဘဝင်တွေပဲရှိသေးတယ်ပြီးတော့မှပိစဒွါရဝိဇံဆိုဝီထိစိတ်ဒီအဲ့ဒီအမှာစတာအဲ့တော့အာယုံကိုတဲ့ဒီတစ်ခုမှဘယ်သူမှမယူရသေးဘူး तू ကစယူရတာ तू ကလည်းဘဝင်ကနေရုတ်တရက်ထပြီးတော့မှအာယုံကိုကောက်ယူလိုက်ရတာဟုတ်ပြီနော်ဘဝင်ကနေရုတ်တရက်ထပြီးအာယုံကိုကောက်ယူလိုက်ရတော့ဥပမာအားဖြင့်ဘာပြောမလဲဆိုတော့အိပ်ပျော်နေတဲ့သူကိုလေထရော့ဆိုပါဇက်တဲ့ကိုမုံလေးတစ်ခုဇက်ကနေသူထိုးထည့်ပြီးစားလိုက်ဟာသူပြောလိုက်နှစ်ခုသုံးခုစားရရင်တော့အရသာတိကျင်တိအောင်မှာအခုအိတ်ချင်မှုတူးနဲ့ပါဇက်တဲ့တော့မျိုးပြီးတော့မှမျိုးသားချလိုက်ရတယ်ဘာမှမသိလိုက်နော်အဲ့ဒီသဘောမျိုးပဲတဲ့သူကဘာဖြစ်လဲဝီထိစိတ်ဟာအရင်ဆုံးတစ်ချိန်ဒါကျွန်တော်တို့ယူရတဲ့အတွက်နော်မယူအပ်သေးတဲ့အာယုံမှာရှေးဥစွာတစ်ချိန်သာတင်ဖြစ်ရတဲ့အတွက်ကြောင့်အာယုံအရသာကိုခံစားခြင်းကမစွမ်းနိုင်နော်ရမယ်နော်အဲ့တော့ဒါဟာပိစဒွါရဝိဇံတွေးတဲ့အချိန်မှာဆိုလို့ရှိရင်မနောဒွါရဝိဇံဇောတရားယုံလို့သွားမယ်လေအဲ့တော့အဲ့ဒီအချိန်မှာလည်းအဲ့ဒီလိုပဲပေါ့
ဟုတ်ပြီနော်မနောဒွါရဝိဇ္ဇန်ဒီမနောဒွါရမှာတွေးလို့ဖြစ်တဲ့အချိန်ဆိုဒီလိုဝီကြည့်ရင်ပိစဒွါရဝီထိမဖြစ်တော့မနောဒွါရဝီထိပဲဖြစ်မယ်အဲ့တော့မနောဒွါရမနောဒွါရဝိဇ္ဇန်ပြီးတဲ့ခါကျတော့ဇောတရားယုံအဲ့လိုဖြစ်မယ်ဆိုတော့မနောဒွါရကလည်းဘဝင်နေရနေပြီးတော့မှရုပ်တရက်သူထပြီးအာယုံယူရတာမို့ဒါကြောင့်ပိစဒွါရဝိဇ္ဇန်စိတ်ဒီဝီထိစိတ်၌ဝီထိစိတ်ဤမယူအပ်သေးသောအာယုံ၌တဲ့နော်မယူအပ်သေးသောအာယုံ၌ရှေးဥစွာတကြိမ်သာလျှင်ဖြစ်သည်ဖြင့်အာယုံအရသာကိုခံစားခြင်းကမစွမ်းနိုင်ပြီးတော့လာပြီမနောဒွါရဝိဇ္ဇန်သည်ဘဝင်စိတ်အစဉ်မှနောက်၌ဖြစ်၍၎င်းဆိုတာကတွေးတဲ့အချိန်ရဲ့ဝီထိကိုပြောတာတွေးတဲ့အချိန်မှာသူဘဝင်ပြီးသူရုပ်တရက်ထယူရတယ်ဒါကြောင့်အာယုံကိုမခံစားနိုင်ဘူးတဲ့ဘာမှသူမသိလိုက်ဘူးဒါကြောင့်ဥပိ္ပခဖြစ်ရတယ်တခါပိစဒွါရမှာကြည်လိုက်နော်ပိစဒွါရမှာကြည်လိုက်လို့ရှိရင်သူကြတော့ကိုရှိမှလည်းရှိနေတာပဲနော်ရှိမှလည်းစိတ်တွေရှိတာပဲသူရောအာယုံအရသာလေးကိုခံစားရဖို့ကောင်းတာပေါ့နော်တန်တိရဏတော်မှသောမနတဖြစ်သေးတာ तू ကကောင်းတဲ့အာယုံတန်တိရဏသောမနတဖြစ်ဒီဘက်ပို့လိုက်ရင် तू လည်းသောမနတလိုက်ဖြစ်ဖို့တော့ကောင်းတာပေါ့ဒီလိုပြောမှဖြစ်တဲ့အတွက်ကြောင့်မလို့ဘာပြောလဲဆိုတော့သဘောမတူသောဇောစိတ်အစဉ်ကိုတဲ့ငဲ့ရသောကြောင့်၎င်းသူကကြတော့ဘာဖြစ်လို့သူကသောမနတဖြစ်လို့မရလဲသဘောမတူတော့တဲ့ဇောစိတ်အစဉ်တဲ့သူ့အနောက်မှာဇောဖြစ်မှာဇောအတွက်ကို तू အလုတ်လုတ်ပေးနေရတာတဲ့ तू ကဆုံးဖြတ်ပေးလိုက်တာလေနော်တန်တိရဏသည်ဟလာစုံစမ်းမယ်ပြီးလို့ရှိရင်ဝုတ်ထောသည်ဆုံးဖြတ်ပေးမယ်အဲ့တော့ဇောတွေခံစားလို့ရအောင်လို့ तू ကအလုတ်လုတ်ပေးနေရတာအဲ့ဒါကြောင့်မလို့သဘောမတူသောဇောစိတ်အစဉ်ကိုငဲ့ရသောကြောင့်၎င်းတဲ့အာယုံအရသာကိုခံစားခြင်းကမစွမ်းနိုင်ဟုတ်ပြီနော်အဲ့တော့မနောဒွါရဝိဇ္ဇန်ကြတော့တဲ့သဘောမတူတဲ့ဘဝင်စိတ်အစဉ်မှနောက်လိုက်ဖြစ်၍၎င်းဆိုတာဘာပြောတာတော့တွေးတဲ့အချိန်မျိုးမှာဖြစ်တဲ့ဝီထိနောက်တစ်ခါပိစဒွါရမှာကြတော့သူ့အနောက်မှာဇောရှိသေးတယ်ဒါကြောင့်ဇောအတွက်ကို तू အလုတ်ရှုံနေလို့တဲ့ဆိုလိုတာဥပမာအားဖြင့်အရန်အလုတ်များနေတဲ့လူတယောက်ကိုခါတဲ့အလုတ်တွေအလုတ်များနေရောပါဇက်ထဲကိုခါတဲ့ထည့်ပြီးတော့ဒါလေးစားလိုက်တမ်းပါတော့စားတာစားလိုက်ရတယ်အရသာမသိလိုက်တယ်လို့ပေါ့နော်တချို့ကျွန်တော်ဟိုမှာတခါတော့ကဟိုဟာcontract တွေအလုပ်လုပ်တဲ့စီပါတငယ်ချင်းတယောက်စီသွားလေတော့တွေ့ဘူးတဲ့တနာပါတယ်ဓမ္မမိတ်ဆွေများတနာပါတယ်ဟိုဆက်လက်လောင်းတာတဲ့အပေါ်ကြမ်းကင်းကိုအပီးလောင်းရတာဆက်လက်ကိုမပြီးရင်ခဲသွားရင်သူကဒီအပေါ်ကြမ်းကင်းတွေမဆက်တော့ဘူးလို့အဲ့တော့တောက်လျှောက်ပယံသမားတွေတောက်လျှောက်ရွက်ပြီးချတာအဲ့တော့အုတ်ဒီအဲ့ဒီရွာတွေဘီလက်မြေတွေထဲဖြော်တဲ့သူကဖြော်ပို့တဲ့လူကပို့အဲ့တော့ဟာပင်ပန်းလိုက်တာတနာဖို့ကောင်းတယ်အဲ့ဒီမျိုးနှစ်ဆပေးတယ်တဲ့သူတို့နှစ်ဆပေးပါတယ်တဲ့သူတို့ကိုတဲ့နော်တန်ငယ်ချင်းပြောပြအဲ့ဒါတယောက်နဲ့တယောက်ကအလုတ်ကကျုပ်လို့တော့ဘာဖြစ်သွားရင်းနဲ့ဒီလိုကောက်ပြီးစားသွားတာနော်ဒီမှာမေ့စီတော့အဲ့တော့အဲ့ဒီလိုအလုတ်ဒီလောက်များနေဘယ်လိုလုပ်ရတာခံတော့မလဲဆိုလိုတာနော်ဒါကြောင့်ဒီမှာသဘောမတူသောဇောစိတ်အစဉ်ကိုတဲ့ငဲ့နေရလို့တဲ့သူဟာအာယုံအရသာကိုခံစားခြင်းကမစွမ်းနိုင်ပါတဲ့ထို့ကြောင့်ဥပိ္ပခဝေဒနာသာဖြစ်ရပါသည်အဲ့တော့ကျွန်တော်တို့ကဒီဝီထိအစဉ်မှာရှိနေတဲ့စိတ်တွေအားလုံးရဲ့ဝေဒနာတွေဟာဘာကြောင့်ဖြစ်ရတယ်ဆိုတာခွဲခြားပြတာဖြစ်ပါတယ်ဟုတ်ပြီနော်အဲ့တော့ဒါဆိုရင်ကျွန်တော်တို့စောစောတုန်းကဆွေးနွေးတဲ့အပိုင်းတွေမှာဘာကြံတယ်လဲအဲ့ဒီမှာနော်အဲ့တော့မိကိုလေးနည်းနည်းထွက်လာပြီဥတလဝိဘက်ဖြစ်ပါလျက်အဘဲကြောင့်အာဟိတ်မိပါသနည်းဆိုတော့အပေါ်မှာစောစောကကျွန်တော်တို့ခွဲပြခဲ့တဲ့အကြောင်းမှာတွေ့ပါမယ်ဒီမှာအကုသလဝိဘက်စိတ်9ပါးလို့သုံးတယ်နောက်တစ်ခါကျတော့အာဟိတ်ကုသလဝိဘက်စိတ်10ပါးလို့သုံးတယ်ဘာထူးခြားသွားလဲဟိုဘက်နဲ့ဒီဘက်နှိုင်းရှင်လိုက်ရင်ဒီဘက်မှာအာဟိတ်ဆိုတာပို့လာတယ်ဟိုဘက်မှာကတော့ကျွန်တော်တို့ဘာပဲလဲအကုသလဝိဘက်လို့ပဲသုံးတယ်ဒီဘက်မှာအာဟိတ်လို့သုံးတယ်အဲ့တော့ဒီနှစ်ခုရဲ့ကွာခြားချက်ကိုကျွန်တော်တို့ကဒီမှာမေးလာပြီเนาะမေးလာပြီအဲ့တော့ကုသလဝိဘက်ဖြစ်ပါလျက်အဘဲကြောင့်အာဟိတ်မိသနီအာဟိတ်ကုသလဝိဘက်လို့ပြောနေတာကုသိုလ်ဆိုတာဒီကျွန်တော်တို့ကအမြဲတမ်းဟိတ်ပါတယ်အ ਨੇ ဆုံးညာနာဝိပယုတ်ဆိုဟိတ်2ပါးညာနာတံပြုတ်ဆိုဟိတ်3ပါးအဲ့တော့ဟိတ်ပါတဲ့တရားတွေရဲ့အကျိုးဖြစ်တဲ့ဝိဘက်အဲ့ဒါကိုဘာလို့အာဟိတ်ကုသလဝိဘက်ဆိုတာကသူကကုသလဝိဘက်ကိုရှေ့မှာအာဟိတ်တတ်ထားတဲ့ကြောင့်အာဟိတ်ဖြစ်သောကုသိုလ်ရဲ့အကျိုးဆိုတဲ့အဓိပ္ပာယ်မျိုးကောက်ပြီး
နားလေသွားလို့မေးတာနော်ကုသလရဲ့ရှေ့မှာအာဟိတ်ကိုထည့်ထားတဲ့အတွက်ကြောင့်ဟာဒါဆိုရင်ဒီကုသိုလ်ကြီးကအာဟိတ်ကြီးလားကုသိုလ်ဆိုတာအာဟိတ်မှာမဟုတ်တာဟိတ်အ ਨੇ ဆုံး2ပါးသုံးမဟုတ်3ပါးရှိတာပေါ့ဒီလိုမျိုးလို့ဖြစ်လာမှာဆိုလို့နော်အဲ့တော့ဒီအာဟိတ်ဆိုတာကကုသိုလ်ကိုပြောတာမဟုတ်ဘူးကုသလဝိဘတ်ကိုပြောတာနော်အဲ့ဒီကုသလဝိဘတ်ဒီလေဘာဖြစ်လို့ရှေ့မှာအာဟိတ်ထည့်ရလဲဆိုရင်နံပါတ်1ဖြစ်လာသောအခါတဲ့ရှင်သောဟိတ်မရှိသောကြောင့်၎င်းနော်အဲ့တော့ဖြစ်လာတဲ့ချိန်မှာဒီစက္ခုဝိညာဉ်ကုသလဝိဘတ်စက္ခုဝိညာဉ်ဖြစ်ပြီးဟိတ်ပါလားမပါဘူးเนาะဒါပြောတာပါသောတာဝိညာဉ်ခန္ဓာဝိညာဉ်ဇေဝဝိညာဉ်ဟိတ်ပါသလားမပါဘူးဒါကြောင့်မလို့သူတို့ဖြစ်တဲ့အချိန်မှာတဲ့ဟိတ်မပါဘူးဆိုတာသိစေခြင်းလို့အာဟိတ်ဒီတော့မှကုသလဝိဘတ်ဒီလိုတွဲပြောရမှာအာဟိတ်ကုသလဝိဘတ်လို့ဒီလိုမဖတ်ရဘူးအရင်တစ်ပတ်ကလည်းကျွန်တော်ဒါကြောင့်ပြောခဲ့ပါတယ်เนาะဓမ္မမိတ်ဆွေများစကလုံးခွဲဖတ်တဲ့အချိန်မှာအတိတ်ပဲအမျိုးမျိုးပြောင်းတတ်တယ်အမှန်ကအာဟိတ်ကုသလဝိဘတ်ဒီလိုတွဲဖတ်ရမှာအဲ့တော့အာဟိတ်ဖြစ်တယ်ဗါလဲကုသိုလ်ရဲ့ဝိဘတ်တွေဟာအာဟိတ်ဖြစ်တယ်ဒီတိုင်းပြန်အာဟိတ်ကုသလဝိဘတ်ဒီလိုဖတ်ရမှာအာဟိတ်ကုသလဝိဘတ်ဆိုရင်ဟဲဒီကုသလကြီးကအာဟိတ်ကြီးလားဆိုတော့မေးစရာဖြစ်သွားเนาะဒါကြောင့်စကလုံးတွေဒီခွဲလိုက်ဖတ်လိုက်တဲ့အချိန်တွေမှာအတိတ်ပဲအရန်ပြောင်းတတ်တယ်เนาะအရင်တစ်ပတ်ကကျွန်တော်ပြောခဲ့ပြီးပါပြီเนาะအမှခါတယ်စာကတ်ထားဟလားမမေ့တင်ပြန်လက်ပေးရမလို့เนาะအရင်တစ်ပတ်ကကျွန်တော်ပြောလက်ပေးရမလို့ဖတ်တာကအဲ့ဒီရှေ့သုံးတစ်လုံးနဲ့ကိုခွဲပြီးမှကြံတာဖတ်ရမယ်လက်ပေးရမလို့ဒါပြင်ပဲအခွဲမှားပြီးဖတ်လိုက်ပြီလက်ပေးရံမလို့အတိတ်ပဲကြီးကလုံးဝပြောင်းသွားเนาะဓမ္မမိတ်ဆွေငါ့ကိုလက်ပေးရင်ပေးမပေးရင်တော့မင်းကိုရံမလို့တော့ဘူးဆိုအတိတ်ပဲပြောင်းသွားเนาะဓမ္မမိတ်ဆွေမှာအဲ့တော့ခွဲဖတ်တဲ့အချိန်တွေမှာစကလုံးဒီအရန်ပြောင်းလဲသွားတတ်တယ်အဲကြောင့်မလို့ကျွန်တော်တို့ကအခုဒီမှာလည်းအဲ့လိုပဲเนาะအာဟိတ်ကုသလဝိဘတ်ဖြစ်တယ်တဲ့ဒါကြောင့်ဖြစ်လာတဲ့အချိန်မှာရှင်တဲ့ဟိတ်မရှိသောကြောင့်၎င်းဇဏကဟိတ်ဤအစွမ်းဖြင့်တဟိတ်အမိရခဲ့တော့တကယ်လို့သူ့လည်းတဟိတ်ပါပဲเนาะတဟိတ်ဖြစ်တဲ့တဟိတ်ကုသလရဲ့ဝိဘတ်ပါလို့ပြောခဲ့လို့ရှိရင်တဲ့နောက်ထပ်ဟိုဘက်မှာဗာလဲမဟာဝိဘတ်တွေနဲ့အတူတူဖြစ်သွားမှာပေါ့တဲ့เนาะပြီးတော့မဟာဝိဘတ်စသည်တို့နဲ့ကာမဝဆရဝိဘတ်ဆိုတာကမဟာဝိဘတ်ကိုပြောချင်တာเนาะမဟာဝိဘတ်တို့နဲ့ကွဲပြားထူးခြားမှုမဖြစ်သောကြောင့်၎င်းတန်ပယုတ်ဟိတ်ဤအစွမ်းဖြစ်တာလင်အာဟိတ်အမိယဤတဲ့ဖြစ်နေတဲ့အချိန်မှာဟိတ်ပါလားမပါဘူးလားမပါဘူးဒါကြောင့်အာဟိတ်လို့တတ်တာဒီလိုပြောချင်တာဖြစ်ပါတယ်ရမယ်နော်အဲ့တော့နောက်တစ်ပုတ်လာအောင်မယ် तू ကဒီနာကို तू ကကပ်ပြီးမေးပါတယ် तू အကုန်ရှင်းပေးတယ်နော်အဲ့တော့ရှေ့မှာကြတော့သောတော်ကပြောခဲ့တယ်လေအာကုသလဝိဘတ်တုံးကတော့အာဟိတ်မထည့်နော်အာကုသလဝိဘတ်မှာအာဟိတ်မထည့်ဒီမှာကုသလအာကုသလမှာရှေ့မှာအာဟိတ်အာကုသလဝိဘတ်လို့မထည့်ဘူးဒီမှာကြတော့ထည့်တယ်အာဟိတ်ကုသလဘာလို့အာဟိတ်ထည့်ရတာတော့ဒီလိုမျိုးကျွန်တော်တို့ကမေးလာမှကိုကျွန်တော်တို့ကဘာလဲဆိုတော့ तू ကကြိုပြီးရှင်းပြနော်ဘယ်လိုရှင်းပြလဲနောက်ကဘာလို့အာဟိတ်ပထမဦးဆုံးအာကုသလဝိဘတ်မှာဘာလို့အာဟိတ်မထည့်တာတုံးဆိုတော့တဲ့အာကုသလဝိဘတ်စိတ်ဒီအာဟိတ်တက်တက်ဖြစ်တယ်တဲ့ဏိဂုံးမှာအဲ့ဒါကြောင့်မလို့တဲ့အာဟိတုကဆိုတဲ့စကားလုံးကိုမထည့်ဘဲနဲ့ရတယ်နော်ကုသလဝိဘတ်ကြတော့2မျိုးဖြစ်သွားပြီတဲ့ဟာလဲအာဟိတ်တွေရှိသလိုတဟိတ်တွေလည်းရှိပါတယ်တဲ့မဟာဝိဘတ်ဒီတဟိတ်ဖြစ်သွားပြီနော်အဲ့ဒါကြောင့်မလို့အာဟိတ်တဟိတ်2မျိုးကွဲသွားတဲ့အတွက်ကြောင့်မလို့တဲ့ရှေ့မှာရှိတဲ့ကုသလဝိဘတ်ကိုတော့အာဟိတ်လို့သိစေခြင်းလို့ဟာလဲအာဟိတုကဆိုတဲ့စကားလုံးကိုရှေ့ကထည့်ရပါတယ်တဲ့ရမယ်နော်အဲ့တော့အဲ့ဒီရောက်သွားပြီဆိုရင်ကျွန်တော်တို့ကဘာပြီးသွားပြီလဲဆိုတော့အာဟိတ်ဝိဘတ်စိတ်15ပါးကျွန်တော်တို့ရှင်းပြီးသွားပါပြီအာဟိတ်စိတ်18ပါးနဲ့မှာဝိဘတ်စိတ်ဒီကုသလဝိဘတ်အာကုသလဝိဘတ်များကိုရှင်းပြီးနောက်ထပ်ဘာကြံမလဲဆိုတော့ဒီမှာเนาะအဲ့တော့မူလကျွန်တော်ပြောတဲ့အတိုင်းပဲတင်းကြိုအဘိဓမ္မထသင်္ကဟဆိုရယ်တင်းကြိုကျမ်းရဲ့အစဉ်ဖွဲ့စည်းပုံကိုသိရမယ်ဆိုတာအဲ့တော့ရှေ့မှာကျွန်တော်တို့ကအာကုသိုလ်စိတ်တွေနဲ့အစဉ်လိုက်သွားပြီးတော့အခုအာဟိတ်စိတ်18ပါးကိုရှင်းတဲ့အခန်းရောက်ပြီဓမ္မမိတ်ဆွေတို့အဘိဓမ္မာရိုးရိုးတန်းမှာသင်ခဲ့တဲ့ကျမ်းရဲ့ဖွဲ့စည်းပုံဖြစ်ပါတယ်ဒါကနော်အဘိဓမ္မာရိုးရိုးတန်းသင်ခဲ့တဲ့ကျမ်းရဲ့ဖွဲ့စည်းပုံအဲ့ဒီအစဉ်ဒီပေါ်မှာလိုက်ပြီးတော့မှအခုတီကာကျော်ကရှင်းပြတာမလိုအပ်ရင်သူကြော်သွားမယ်နော်အဲ့တိုင်းသွားမှာဖြစ်ပါတယ်အဲ့တော့မူလအဘိဓမ္မာရိုးရိုးတန်းမှာသင်ခဲ့တဲ့တင်းကြိုမှာအကုသလဝိဘတ်စိတ်9ပါးဒါကိုတလုံးချင်းအဲ့ဒါကိုပဲအခုဒီကျမ်းပြုပုဂ္ဂိုလ်ကအကုသလဝိဘတ်စိတ်9ပါးမှာဘာတွေပေါ့စက္ခုဝိညာဉ်ဟာဘာကြောင့်မလို့ဥပ္ပခာတဟ
ကိုဖြစ်ရတာတုံးဆိုတာတွေကိုရှင်းသွားတာเนาะအဲ့တော့အာကုတလဝိပဿိ9ပါးပြီးတော့မှအဟိတ်လို့သုံးတယ်เนาะဒီမှာအဟိတ်ကုတလဝိပဿိ10ပါးပြီးတဲ့ချိန်ကျမှအဟိတ်ကရိယာစိတ်3ပါးလို့လာပါမယ်တဲ့အဲ့တော့အဟိတ်ကရိယာစိတ်3ပါးကိုကျွန်တော်တို့ဆက်ပြီးလေ့လာရအောင်အဟိတ်ကရိယာစိတ်3ပါးအဲ့တော့ဓမ္မမိတ်ဆွေများသိတဲ့အတိုင်းပါပဲဥပက္ခတဟကုပင်စဒွါရာဝိဇံစိတ်နောက်တစ်ခါဥပက္ခတဟကုမနောဒွါရာဝိဇံစိတ်ပြီးတော့သောပနတတဟကုဟတိတုပ္ပစိတ်အဲ့တော့3မျိုးရှိပါမယ်အဲ့ဒီမှာပထမဦးဆုံးကျွန်တော်တို့ပင်စဒွါရာဝိဇံကိုစပြီးတော့ဆွေးနွေးပါမယ်ဓမ္မမိတ်ဆွေတို့သင်္ကန်းစာစာအုပ်လေးနဲ့ရှင်းပြီးကြည့်သွားရင်ရတယ်နော်အဲ့တော့အာဟိတ်ကရိယာစိတ်3ပါးအဖွင့်ပင်စဒွါရာဝိဇံအကြောင်းစာမျက်နှာ19ပင်စဒွါရာဝိဇံဆိုတာဘာတုံးနဲ့အတိတ်ပဲနှစ်ချက်ခွဲပြပါတယ်နံပါတ်1နံပါတ်2နံပါတ်1စက္ခုစသောငါးဒွါရ၌ထင်လာသောအာယုံ၅ပါးကိုဆင်ကျင်တတ်နှလုံးသွင်းတတ်သောကြောင့်ပင်စဒွါရာဝိဇံမိဤတဲ့ပင်စဒွါရာဝိဇံဆိုတာဘာလဲဆိုတော့တဲ့စက္ခုစတဲ့ငါးဒွါရမှာထင်လာတဲ့အာယုံ၅ပါးကိုဆင်ကျင်တတ်တယ်နှလုံးသွင်းတတ်တယ်ဒါကြောင့်ပင်စဒွါရာဝိဇံမိဤတဲ့အဲ့တော့အောက်ကလေးမှာပြထားတယ်နံပါတ်1ဆိုပြီးတော့ကျွန်တော်တို့စာအုပ်ထဲမှာမပါဘူးเนาะအောက်မှာကျွန်တော်ခွဲပြထားတာဖြစ်ပါတယ်နံပါတ်1ပင်စဆိုတာငါးလို့ပြောတာငါးဆိုတာဗာလေငါးဒွါရဟုတ်ပြီเนาะပင်စဆိုတာငါးဆိုတာဗာလေငါးဒွါရအာဝိဇံဆိုတာကဆင်ခြင်နှလုံးသွင်းခြင်းကိုပြောတာဒါကြောင့်မလို့ပင်စဒွါရเนาะပင်စဒွါရအဲ့တော့ပင်စဆိုတာငါးဒွါရပါတော့ငါးဒွါရပေါ့เนาะရှေ့မှာကျွန်တော်ဒွါရလေးတစ်လုံးကြံတယ်เนาะပင်စဒွါရပြီးတော့အာဝိဇံဆိုတာဆင်ခြင်တာဒါကြောင့်မလို့နံပါတ်1အဓိပ္ပာယ်ဖွင့်ကိုကြည့်လိုက်နော်ငါးဒွါရစက္ခုစသောငါးဒွါရ၌ထင်လာသောအာယုံ၅ပါးကိုအဲ့မှာဆင်ခြင်တတ်နှလုံးသွင်းတတ်ဆိုတာကအာဝိဇံဟုတ်ပြီနော်စက္ခုစသောငါးဒွါရဆိုတာကပင်စဒွါရဒီနှစ်ခုတွဲလိုက်တော့ကျွန်တော်ကစက္ခုစသောငါးဒွါရ၌ထင်လာသောအာယုံ၅ပါးကိုဆင်ခြင်တတ်နှလုံးသွင်းတတ်သောကြောင့်ပင်စဒွါရဝိဇံမိဤဒါကပထမတနည်းဒုတိယတနည်းကြတော့ပင်စဒွါရာဝိဇံဆိုတာတဲ့ပင်စဒွါရာကျွန်တော်ကပင်စတွေပဲဖြစ်နေအောက်ကရိုက်ထားပေးတာမှာဒွါရလေးတွေထည့်ရနော်ပင်စဒွါရနဲ့အာဝတ္တနာနဲ့တွဲတာနံပါတ်1ကပင်စဒွါရနဲ့အာဝိဇ္ဇနာတွဲတာအာဝိဇ္ဇနာဆိုတာဆင်ကျင်တာနှလုံးသွင်းတာအဓိပ္ပာယ်ရတယ်အာဝတ္တနာဆိုတာဝတ်ဆိုကြားဘူးတယ်နော်ဝတ်ကျွန်တော်တို့ကဝတ်လေတယ်ပြောတယ်လေနော်အဲ့တော့ဝတ်ဆိုတာလုံးရင်လေခြင်းဆိုအဓိပ္ပာယ်ရှိရဲ့အဲ့တော့ငါးဒွါရမှာတဲ့လေသွားတာနော်ငါးဒွါရမှာလေသွားတယ်အဲ့ဒါကိုပဲနံပါတ်2အဓိပ္ပာယ်ဖွင့်မှာကြည့်လိုက်ပါနော်အဲ့တော့ငါးဒွါရမှာဖြစ်တဲ့စိတ်အစဉ်ကိုတဲ့ဘဝင်ဖြစ်ရန်ခွင့်မပေးပဲဝီထိစိတ်ဖြစ်ခြင်းကညှို့စေတတ်သောကြောင့်ပင်စဒွါရဝိဇံမိဤတဲ့အဲ့တော့ငါးဒွါရမှာစိတ်ဖြစ်လာပြီဆိုရင်တဲ့ तू ကနော်ဘဝင်ကိုပြန်မကြသွားဘူးလှည့်လေသွားတော့မယ်နော် तू ကဒါကြောင့်မလို့ငါးဒွါရကိုအာဝတ္တနာဆိုတဲ့စကားလုံးပင်စဒွါရဝတ္တနာအဲ့ဒီကနေပြီးပင်စဒွါရဝဇ္ဇနာဝဇ္ဇံဒီလိုဖြစ်လာတယ်ဘောနော်အဲ့တော့စကားလုံးအာဝတ္တနာကနေအာဝဇ္ဇနာဖြစ်အာဝဇ္ဇနာကနေအာဝဇံဖြစ်ဒီလိုပုံစံဖြစ်လာတယ်လို့ဆိုတာနံပါတ်2အရာဆိုရင်အာဝတ္တနာဆိုတဲ့စကားလုံးလုံးချင်းလေချင်းဆိုတဲ့အဓိပ္ပာယ်အဲ့တော့ပင်စဒွါရမှာဖြစ်ပြီးသူဒီဘဝင်ကိုပြန်မစင်းတော့လေသွားတော့မယ်နော်ဆက်ပြီးလေတော့မယ်နော်အဲ့ဒါကြောင့်မလို့ပင်စဒွါရဖြစ်ပြီးရင်စက္ခုဝိညာဉ်တံပရိဆိုင်တဏိရဏဆက်သွားတော့မယ်တဲ့နော်ဒါကြောင့်ဟောဒီပင်စဒွါရဝိဇံကဘဝင်ဖြစ်ဖို့အတွက်အခွင့်မပေးဘူးတဲ့ဘဝင်ကိုမဖြစ်စေဘဲနဲ့ဒီဘက်ကိုလေသွားစေတယ်ပြောတာပါရမယ်နော်အဲ့တော့ပင်စဒွါရဝိဇံကိုရပြီဆိုရင်နောက်တစ်ခုကြည့်မယ်မနောဒွါရဝိဇံအဲ့တော့ဟိုမှာတော့ပင်စဒွါရဆိုတာငါးဒွါရပြောတာဒီမှာမနောဒွါရဆိုတာဘာလဲတဲ့နံပါတ်1ဘဝင်အရင်ဟုဆိုအပ်သောမနောဒွါရ၌တဲ့เนาะအဲ့တော့မနောဒွါရဆိုတာမနောဒွါရပဲအနောက်ကအာဝိဇံဆင်ကျင်တတ်အာယုံပြုတတ်နှလုံးသွင်းတတ်တာရမယ်เนาะဒါကြောင့်မလို့ပင်စဒွါရဝိဇံငါးဒွါရမှာရှိတဲ့အာယုံကိုဆင်ကျင်နှလုံးသွင်းတတ်တာမနောဒွါရဝိဇံမနောဒွါရမှာပေါ်လာတဲ့အာယုံကိုဆင်ကျင်နှလုံးသွင်းတတ်တာဒီလိုပြောတာပါရမယ်เนาะ
အဲကြောင့်မနောဒွါရဝိဇ္ဇံနောက်နံပါတ်2ကဘုဘကနဲ့တူတူပဲနံပါတ်2ကပင်စဒွါရကိုအာဝတ္တနလေခြင်းအတိတ်ပဲနဲ့တွဲတာနော်တွဲတဲ့ခါကျတော့မနောဒွါရမှာဖြစ်လာတဲ့စိတ်အစဉ်ကိုဘဝေဖြစ်ရန်ခွင့်မပေးပဲဝီတိစိတ်ဖြစ်ခြင်းကညွတ်စေတတ်သောကြောင့်ဟောနော်ဝီတိစိတ်ဖြစ်ခြင်းကညွတ်စေတတ်သောကြောင့်အဲ့တော့ကရိယာအာဟိတ်မနောဝိညာဏဥပိ္ခာတဟာကုစိတ်တိမနောဒွါရဝိဇ္ဇံမိဤတဲ့အဲ့တော့မနောဒွါရဝိဇ္ဇံကိုတခြားစကားလုံးလေးနဲ့ပြလိုက်တယ်ဘာလဲဆိုတော့ तू ဟာကရိယာထဲမှာဖြစ်တယ်အာဟိတ်လည်းဖြစ်တယ်ဒါကြောင့်ကရိယာအာဟိတ်နော်ပြီးတော့ဓာတ်အားဖြင့်ဆို तू မနောဝိညာဏဓာတ်ဖြစ်တယ်နော်မနောဝိညာဏဓာတ်မှာ2မျိုးရှိတယ်သောမနတဥပိ္ခာ तू သည်ဥပိ္ခာနော်ရမယ်နော်ဒါကြောင့်ကရိယာအာဟိတ်မနောဝိညာဏဥပိ္ခာတဟာကုစိတ်တိမနောဒွါရဝိဇ္ဇံဓမ္မမိတ်စီတို့အဲ့ဒါဆိုရင်ရေးထားကြည့်လိုက်နော်ကိုယ့်ရဲ့မှတ်စုထဲမှာရေးထားကဲဒါဆိုရင်ပိစဒွါရဝိဇ္ဇံကဘယ်လိုခေါ်မလဲနော်ပိစဒွါရဝိဇ္ဇံအဲ့တော့ပိစဒွါရဝိဇ္ဇံကိုဘယ်လိုခေါ်မလဲကရိယာအာဟိတ်မနောဓာတ်နော်ရမယ်နော်ပိစဒွါရဝိဇ္ဇံဒီကရိယာအာဟိတ်မနောဓာတ်တခြားတနည်းစကားလုံးအပြင်ပေါ်ပြပါဆိုရင်ဒီလိုလေးပြောင်းပြီးပေါ်ပြလိုက်ရင်ရပါနော်အဲ့တော့ပိစဒွါရဝိဇ္ဇံဒီကရိယာအာဟိတ်မနောဓာတ်သူကကြတော့ကရိယာအာဟိတ်မနောဝိညာဏပြီး तू ကထပ်ထည့်ရမယ်ဘာကြောင့်လဲဆိုတော့သောမနတရှိသေးလို့နော်သောမနတရှိသေးတဲ့အတွက်ကြောင့်ကရိယာအာဟိတ်မနောဝိညာဏဥပိ္ခာတဟာကုစေနော်မနောဒွါရဝိဇ္ဇံမိဤတဲ့၎င်းစိတ်ကိုပင်တဲ့တန်တိရဏစိတ်သည်စုံစမ်းအပ်ပြီးသောအာယုံကိုပိုင်းခြားဆုံးဖြတ်တတ်သောကြောင့်ပင်စဒွါရ၌ဖြစ်ခိုင်ဝုတ်ထောဟုလဲဆိုရသည်တဲ့သူအားတဲ့မနောမှာရှိရင်တော့မနောဒွါရဝိဇ္ဇံလို့ခေါ်တယ်တဲ့ပင်စဒွါရမှာဖြစ်ရင်တော့သူ့ကိုဝုတ်ထောလို့ခေါ်ပါတယ်ရမယ်နော်ဒီတိုင်းဖြစ်ပါတယ်အဲ့ဒါဆိုရင်နောက်တစ်ခုရှေ့ကိုတက်မယ်ကျွန်တော်တို့စာလေးတစ်ခုကြံခဲ့တယ်ဓမ္မမိတ်ဆွေတွေမှာစာတစ်ခုကြံပါတယ်အဲ့တော့ဟတိတုပ္ပတ်ကြံတယ်နော်စာအုပ်ထဲမှာကြည့်လိုက်ပါစာမျက်နှာ18ဟတိတုပ္ပတ်တဲ့ပြုံးခြင်းကိုဖြစ်စေတတ်သောကြောင့်ဟတိတုပ္ပတ်မိဤဆိုပြီးတော့အဲ့ဒါဒီတစ်ခုကြံခဲ့ပါတယ်ဟတိတုပ္ပတ်မှတ်စုထဲမှာပါတယ်ကျွန်တော် projector တင်တဲ့အချိန်မှာကြံနေတယ်နော်အဲ့တော့ပြုံးခြင်းကိုဖြစ်စေတတ်သောကြောင့်ဟတိတုပ္ပတ်မိဤတဲ့သူလည်းသောသောအတိုင်းပဲကရိယာအာဟိမနောဝိညာဏသောမနတတဟာကုစိတ်ရမယ်နော်သူဒီသောသောအတိုင်းပဲကရိယာနော်ကရိယာဖြစ်တယ်အာဟိတ်ဖြစ်တယ်ကရိယာအာဟိတ်မနောဝိညာဏဓာတ်ဖြစ်တယ်သူကြတော့ဗါတယ်သောမနတတဟာကုရမယ်နော်ကရိယာအာဟိတ်မနောဝိညာဏသောမနတတဟာကုစိတ်ဖြစ်ပါတယ်အဲ့တော့ဟတိတုပ္ပစိတ်ကတည်ပြီးသားပါဒီမှာလည်းအထူးဖွင့်ထားတာမရှိဘူးเนาะဓမ္မမိတ်ဆွေများယဟန္တာပုဂ္ဂိုလ်များရဲ့ရေရွှင်ခြင်းကိုဖြစ်တတ်တဲ့စိတ်ဖြစ်ပါမယ်အဲ့တော့ကရိယာကိုဆက်သွားလိုက်မယ်အဲ့ဒီစာဖိုက်ကလေးကတော့စာအုပ်ထဲမှာပဲကြည့်လိုက်ပါကရိယာဆိုတာပြုလုပ်ခြင်းလို့အဓိပ္ပာယ်ရတယ်ပြုလုပ်တာเนาะပြုလုပ်တာအဲ့တော့ဘာလဲဒီမှာဆိုလို့ရှိရင်လဲပြုကာမျှပဲတဲ့ပြုကာမျှမလို့တဲ့အရှိကကျွန်တော်တို့ကရိယာစိတ်3ပါးဆိုတဲ့နေရာမှာလေကရိယာအာဟိကရိယာစိတ်3ပါးဘာလဲဆိုတော့အဲ့တော့ပင်စဒွါရဝိဇ္ဇံနှင့်မနောဒွါရဝိဇ္ဇံတို့သည်တဲ့ဇောစိတ်မဟုတ်ဘူးတဲ့အာယုံကိုဆင်ကျင်ယုံပြုလုပ်ယုံမျှတာဖြစ်သောကြောင့်ကရိယာစိတ်မိဤတဲ့နော်အဲ့တော့ငှက်စာဆောသောတစ်ပင်ဤလေပန်းနှင့်တူဤအဲ့တော့ဒါပြုလုပ်ယုံကလေးပဲဖြစ်လို့ကရိယာစိတ်လို့ခေါ်ပါတယ်တဲ့နောက်တစ်ခါယဟန္တာမှာဖြစ်တဲ့ကရိယာစိတ်ကိုလည်းအောက်မှာပြတယ်ဇောဖြစ်သောကရိယာစိတ်များကတဲ့အာတဝောကင်းသောဖရာယဟန္တာတို့၏တန်တန်၌တာဖြစ်၏ဖရာယဟန္တာပုဂ္ဂိုလ်တို့သည်ကုသိုလ်ပြုတော်လဲအကျိုးကိုမဖြစ်စေပြုကာမြမတ္တာဖြစ်သောကြောင့်ကရိယာမိ၏တဲ့အဲ့တော့ပြုလုပ်ယုံမြတာဖြစ်တဲ့အတွက်ကြောင့်မလို့တဲ့ကျွန်တော်တို့အကျိုးကိုမဖြစ်စေဘူးအဲ့တော့ယဟန္တာတွေမှာဖြစ်တဲ့စိတ်ကိုလည်းကရိယာစိတ်ခေါ်တယ်တဲ့ဒီပင်စဒွါရဝိဇ္ဇံနဲ့မနောဒွါရဝိဇ္ဇံတို့ဇောမဟုတ်ဘူးတဲ့အဲ့တော့ဆင်ញင်ယုံလေးတာဖြစ်တဲ့အတွက်ကြောင့်ကရိယာစိတ်လို့ခေါ်တယ်တဲ့အဲ့တော့ကစ္စာဆိုသောတစ်ပင်ဤလေပန်းနှင့်တူဤဆိုတော့လေပန်းဆိုတာကျွန်တော်တို့ငှက်စာဆော်တယ်ဆိုတာလေအဲ့ဒါကျွန်တော်လည်းသူများမေးရတာကျွန်တော်လည်းသိမကျွမ်းကျင်ဘူးเนาะအဲ့တော့အပင်တွေပါတွေစိုက်လို့ရှိရင်သူကအပင်ဟာဥပမာအဖြစ်တနစ်စိုက်လိုက်တယ်
အပင်လေးကတဖြည်းဖြည်းနဲ့ကြီးလာပြီနှစ်နှစ်လောက်ရောက်လာပြီဆိုရင် तू အပင်ဒီဟလာအတီးတီးနိုင်တဲ့အဆင့်ကိုရောက်လာပြီဆိုရင်မတီးခင်တစ်နှစ်မှာအပွင့်နေပွင့်တယ်နော်မတီးခင်တစ်နှစ်မှာအဲ့ဒီမှာအပွင့်နေပွင့်တယ်ပုံမှန်အားဖြင့်ဆိုလို့ရှိရင်အပွင့်နေပွင့်ပြီးဒီအပွင့်နေရနေပြီးတော့တဖြည်းဖြည်းအသီးတွေဖြစ်သွားတယ်နော်ပုံမှန်ဒီတစ်ပင်နေဆိုရင်အဲ့တော့ तू ကကြတော့စပြီးစိုက်ပျိုးလို့ဖြစ်လာခါစားအပင်နော်ဖြစ်လာခါစားအပင်ဆိုတော့ तू အပွင့်နေပွင့်လာပြီဆိုအဲ့ဒီနှစ်မှာအသီးလုံးဝမတည်ဘူးအဲ့ဒီအပွင့်တွေကနော်အဲ့ဒါကြောင့်ငှက်စာဆိုတဲ့တစ်ပင်ရဲ့လေပန်းနဲ့တူတယ်ဆိုတာဆိုလိုတာကပြုတ်ဝေမဲ့အကျိုးမဖြစ်ဘူးလို့ပြောတာလေနော်ကျွန်တော်တို့ဇောစိတ်တွေကုသိုလ်အကုသိုလ်ကြတော့ပွင့်နဲ့အဲ့အပွင့်ကနေအသီးဆက်ဖြစ်သွားတယ်ဒီသဘောပြောတာလေနော်အဲ့တော့ကုသိုလ်အကုသိုလ်တွေကြတော့အပွင့်ဖြစ်လာတယ်အခုအချိန်မှာအပွင့်အနေနဲ့မြင်ရတယ်ပြီးရင်ဒါဟာအသီးဆက်ဖြစ်သွားမယ်ဒီလိုပဲကုသိုလ်အကုသိုလ်တွေပြုလုပ်တဲ့အချိန်မှာလည်းပြုလုပ်တယ်နောက်ချိန်မှာအကျိုးကိုပြန်ပေးတယ်ဒီကရိယာစိတ်တွေကကြတော့တဲ့တစ်ပင်တွေမှာဒီပန်းလိုပဲပွင့်တော့ပွင့်လိုက်တယ်ဒါပေမဲ့သူဒီအသီးမတီးဘူးနောက်နှစ်တွေကြာရင်တော့ဘာဖြစ်သွားလဲဆိုလို့ရှိရင်တော့တီးပြီเนาะအဲ့တော့အဲ့ဒီလိုတဲ့ငှက်စာဆိုတဲ့တစ်ပင်ရဲ့လေပန်းနဲ့တူပါတယ်တဲ့ရမယ်เนาะဒါဆိုရင်ဒီအထိရောက်ပြီဆိုရင်ကျွန်တော်တို့ကဘာပဲကြံတော့မလဲဆိုတော့ဒီမှာလေအဲ့ဒါဟာတင်းကြိုမှာရှိတဲ့အစဉ်အဲ့တော့အာဟုတလဝိပဿိ9ပါးပြီးသွားပြီအာဟိကုတလဝိပဿိ10ပါးပြီးသွားပြီအာဟိကရိယာစိတ်3ပါးပြီးသွားပြီအဲ့တော့ဏိဂုံးချုပ်เนาะအဲ့တော့ဏိဂုံးချုပ်တယ်ဏိဂုံးချုပ်ပြီးသင်္ဃဟဂါရမှာအာဟုတလဝိပဿိကဘယ်လောက်ဆိုတာတွေကိုသင်္ဃဟအဲ့ဒီမှာပေါင်းချုပ်ပြီးရှင်းပြမယ်ပြီးတော့မှသောဗနာစိတ်59အကျဉ်59အကျယ်61ဆိုတော့မှဆက်ပြီးလာမယ်เนาะအဲ့တော့အဲ့ဒါကိုကျွန်တော်တို့ဒီမှာဆက်ပြီးရှင်းတာဖြစ်ပါတယ်သောဗနာစိတ်တွေလာလိမ့်မယ်အဲ့တော့စိတ်အကျဉ်89အကုသိုလ်စနစ်ဒါသိပြီးသားเนาะဒီမှာမိတ်ဆွေတို့အာဟိနဲ့စိတ်30နှုတ်လိုက်လို့ရှိရင်59သို့မဟုတ်အကျယ်ဆိုလို့ရှိရင်62ပါးဖြစ်ပါမယ်တဲ့သောဗနာဆိုတာဘာဖြစ်လို့ခေါ်တာတော့ဆိုပြီးစာထဲမှာဆက်ပြီးရှင်းမှာတော့မယ်เนาะအဲ့တော့သောဗနာကိုမရှင်းခင်မှာသူကရှေ့နားမှာရှိတဲ့ဏိဂုံးချုပ်လေဓမ္မမိတ်ဆွေတို့ဒီမှာဒီသင်္ဃဟဂါရဆို73မှာသူကအဲ့တော့သောဗနာစိတ်59ဆိုတာသောဗနာစိတ်59ဘလို့ဖြစ်တော့ဆိုတော့အကုသိုလ်စိတ်12ပါးနဲ့အာဟိစိတ်18ပါးအဲ့ဒါတွေဟာအသောဗနာတွေပေါ့ကျန်တာတွေကသောဗနာပေါ့ဆိုပြီးသူကစရှင်းပြီရှင်းတဲ့ချိန်မှာအကုသိုလ်စိတ်ဆိုတာကိုကျွန်တော်တို့ကအကုသိုလ်စိတ်လို့မပြောဘဲနဲ့ပါပစိတ်လို့သုံးလိုက်တာနော်ဒီနေရာမှာဘသူကသုံးလိုက်တာတော့ဆိုရှင်အနုရုဒ္ဓရဲ့အဘိဓမ္မထသင်္ဃဟမှာသုံးထားတာနော်အဲ့တော့ရှင်အနုရုဒ္ဓရဲ့အဘိဓမ္မထသင်္ဃဟမှာဒီသောဗနာစိတ်တွက်တဲ့အချိန်မှာအကုသိုလ်စိတ်12ပါးလို့မသုံးမဲနဲ့ပါပစိတ်လို့သုံးထားတယ်အဲကြောင့်ပါပစိတ်ဆိုတာဘာလဲလို့သိဖို့အတွက်ကိုသူကအရင်ဆုံးအစရှင်းတယ်ပါပစိတ်နဲ့အာဟိစိတ်တွေကနေပြီးတော့မှကြံတဲ့ဟာဆိုလို့ရှိရင်သောဗနာစိတ်တွေပါဆိုပြီးတော့ပြောထားတဲ့အတွက်ကြောင့်ပါပစိတ်ဆိုတာဘာတုံးဆိုပြီးတော့ကျွန်တော်ဆက်ပြီးတော့မှရှင်းတာဖြစ်ပါတယ်အဲ့တော့ပါပဆိုတာတဲ့ကြစီတယ်လို့အဓိပ္ပာယ်ရတယ်เนาะပါပဆိုတာကြစီတယ်အဲ့တော့ကြစီတတ်တဲ့စိတ်လို့ပြောတာပေါ့တဲ့ပါပစိတ်ကဘယ်ကိုကြစီတတ်တာတော့အပယ်ကိုကြစီတတ်လို့ဘသူတော့အကုသိုလ်စိတ်ရမယ်နော်အဲ့တော့ပါပစိတ်ဓာတ်ရိုက်အဓိပ္ပာယ်ပါလေကြစီတတ်တဲ့စိတ်လို့ပြောတာကြစီတတ်တဲ့စိတ်တော့ဘယ်ကိုကြစီတတ်တာတော့အပယ်ကိုအဲ့ဒါဘယ်စိတ်တွေကိုရည်ရွယ်ပြီးတော့ပါပစိတ်လို့နာမည်တက်တာတော့အကုသိုလ်စိတ်ကိုရည်ရွယ်ပြီးတက်တာเนาะဒါကြောင့်မလို့ပါပဆိုတဲ့စကားလုံးလေးကိုရှင်းပြတယ်အကုသိုလ်စိတ်12ပါးသည်တဲ့အပယ်တို့ကြာရောက်စေတတ်သောကြောင့်ပါပကျွန်တော်တို့ကမိဤတဲ့အဲ့ဒီဟာကိုစပြီးရှင်းတာဖြစ်ပါတယ်ပြီးတဲ့အခါကျတော့မှထားတော်ဓမ္မမိတ်ဆွေတို့2009လောက်ကမေးဘူးတယ်နော်ဓမ္မမိတ်ဆွေတို့ဒီစာပိုက်ကလေးอ่ะနော်2009ခုနှစ်လောက်ကမေးဘူးတယ်ပါပဆိုတဲ့စကားလုံးကိုထင်တယ်နော်သို့မဟုတ်အာသောဗနာလားမသိကျွန်တော်တို့မိကိုပြန်မကြည့်ရသေးဘူးအဲ့တော့ပြီးတဲ့အချိန်မှာအာသောဗနာဆိုတာသောဗနာနဲ့အာသောဗနာကိုရှင်းတာဖြစ်ပါတယ်အဲ့တော့သောဗနာဆိုတာတင့်တယ်ခြင်းလို့အဓိပ္ပာယ်ရပါတယ်နော်တင့်တယ်ခြင်းအဓိပ္ပာယ်ရတယ်ဒါကြောင့်အာသောဗနာဆိုတာမတင့်တယ်ဘူးလို့အဓိပ္ပာယ်ရတယ်အသောဗနာသည်မတင့်တယ်ဘူးဒါဆိုရင်ဘာမတင့်တယ်တာတော့ဘာမတင့်တယ်ဘူးဆိုတာဘယ်လိုအနေအထားကိုမတင့်တယ်ဘူးလို့ခေါ်ရတာလဲဒီလိုမေးစရာရှိတဲ့အတွက်ကြောင့်မလို့မတင့်တယ်ခြင်းကိုအဓိပ္ပာယ်ဖွင့်ပြနော်တော့နံပါတ်1တဲ့အကုသိုလ်စိတ်တည်တဲ့အပြစ်ရှိသောလောဘဒေါသမောဟဟိတ်များနဲ့ရှင်သဖြင့်မတင့်တယ်ဘူးဟုတ်ပြီနော်အကုသိုလ်စိတ်ကိုဘာဖြစ်လို့အာသောဗနာလို့သုံးရတယ်လဲ
အပြစ်ရှိတဲ့လောဘဒေါသမောဟတွေနဲ့ရှင်လို့အတောပနာစိတ်လို့သုံးရပါတယ်ဒီလိုလေးဖြည့်ပေးမှာပေါ့နော်ရမယ်နော်ကဲအဲ့ဒါဆိုရင်ဟုတ်ပြီလောဘဒေါသမောဟရှင်လို့မတင့်တယ်ဘူးဆိုရင်အဟိတ်စိတ်ကြတော့မရှင်ဘူးလေဘာကြောင့်မလို့သူ့လည်းမတင့်တယ်ဘူးလို့ပြောရတော့မေးမှာဆိုလို့တခါထပ်ပြီးရှင်းပါတယ်အာဟိတ်စိတ်များသည်တဲ့ရှင်ဘောရှင်ဘက်ဟိတ်မရှိ၍မတင့်တယ်ခြင်းကြောင့်အတောပနာမိ၏တဲ့အာဟိတ်စိတ်ကကြတော့တဲ့တင့်တယ်တဲ့တရားတွေမရှင်လို့နော်တင့်တယ်တဲ့တရားတွေမရှင်ဘူးအဲ့ဒါကြောင့်သူလည်းအတောပနာဟိုမှာကြတော့အကုသိုလ်စိတ်ကြတော့အပြစ်ရှိတဲ့လောဘဒေါသတွေရှင်နေလို့အတောပနာအာဟိတ်စိတ်ကကြတော့ကျွန်တော်တို့ဗာလဲအလောဘတို့အဒေါသတို့အမောဟတို့ဒီလိုတင့်တယ်တဲ့တရားတွေမရှင်လို့မတင့်တယ်တာရမယ်နော်အဲ့တော့နှစ်ချက်ဖြစ်ပါတယ်အတောပနာပြီးတဲ့အခါမှာတောပနာစေအဲ့တော့တင့်တယ်ကဲတင့်တယ်ဆိုတာကောဘာတော့တခါထပ်ပြီးတော့မှဘယ်လိုအခြေအနေဘယ်လိုဖြစ်လို့ရှိရင်တင့်တယ်လို့သုံးမလဲတင့်တယ်လို့ပြောမလဲဆိုတော့နံပါတ်1ကာမဝဆရစသောစိတ်များကတဲ့တတ္တာဂုံဟိရိဂုံစသောကောင်းမြတ်သောဂုံတို့နေရှင်သဖြင့်တဲ့2003တုန်းကမေးဘူးပါတယ်ဒီတောပနာကောင်းမြတ်သောဂုံတို့နေရှင်သဖြင့်တဲ့တင့်တယ်ခြင်းကြောင့်တောပနာစိတ်မီတဲ့เนาะတော့ကောင်းမြတ်တဲ့ဂုံတို့နဲ့ရှင်လို့တင့်တယ်တယ်နောက်တစ်ခါနောက်တနည်းဘယ်လိုကြောင့်တင့်တယ်လို့ပြောမလဲအပြစ်ကင်း၍တင့်တယ်သောအလောဘအဒေါသအမောဟဟိတ်တို့နှင့်ရှင်သောကြောင့်တောပနာစိတ်မိ၏အဲ့တော့တောပနာစိတ်မိရတင့်တယ်ဘာကြောင့်တင့်တယ်တာတော့တင့်တယ်ခြင်းကိုနှစ်ချက်ပြတာပါအလောဘအဒေါသအမောဟတွေနဲ့ရှင်လို့တင့်တယ်တဲ့သို့မဟုတ်လို့ရှိရင်တတ္တာဂုံဟိရိဂုံစတဲ့ကောင်းမြတ်တဲ့ဂုံနဲ့ရှင်လို့တင့်တယ်တဲ့နှစ်ချက်ရမယ်နော်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့သင်ခန်းစာအချိန်ဒီယနေ့သင်ခန်းစာအချိန်ပြည့်မြောက်ပြီဖြစ်တဲ့အတွက်ကြောင့်မလို့ယခုသင်တဲ့သင်ခန်းစာကိုဤများနဲ့ရပ်နာပြီးနောက်တစ်ပတ်မှာကျွန်တော်တို့မဟာကုသိုလ်ကနေစပြီးတော့သင်ခန်းစာဆက်လက်ပြီးဆွေးနွေးသွားပါမယ်။အဲကြောင့်မလို့ယနေ့သင်ခန်းစာဤများနဲ့ရပ်နာမှာဖြစ်ပါတယ်။ဓမ္မမိတ်ဆွေများမင်္ဂလာအပေါင်းနဲ့ပြည့်စုံကြပါစေ။ကိုယ်စိတ်နှဖျားကျမ်းမာချမ်းသာကြပါစေ။ ဗုဒ္ဓဂုဏောအနန္တောဓမ္မဂုဏောအနန္တောသံဃာဂုဏောအနန္တောမာတာပိတုဂုဏောအနန္တောအာစရိယဂုဏောအနန္တောဟုအနန္တဂုံဤကျေးဇူးရှင်တို့ကိုဝန်ဒီဝန်လာမိယုတိမြတ်တို့လက်ဆုံးမူ၍ရှေခိုးကြောပါဤအရှင်ဘုရားယနေ့ယခုအဘိဓမ္မာဒေသနာတော်ကိုနာယူတင်ကြားရသောကုသိုလ်ကောင်းမှုတို့ဤအဖို့ဘာကတို့ကို၎င်းအာလုံးကြာကြာသည်များအမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုအာလုံးကြာကြာသည်များအမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုအာလုံးကြာကြာသည်များအမြယူတော်မူကြပါကုန်လောသာဓု